ໂສໄນນະພະຈັນຕະສວາພິເສຍາໂລຄັນດາວົງໂກຕາດະນະວົງໂກ 心眼睛巴子，苦心一片，千家做品，谁家都看的乌乌，打的那乌乌，累苦咱上月来巴子，谁家都。 金巴吉，赛西耶金金巴吉，库西耶金金巴吉，库西那片，千达卓品，西亚罗，看达乌古，塔达那乌古，罗古卓。 ဆောင်ရ ணை ပါစေဆရာတော်တတ်တော်ရာကျော်ရှိပါစေဆရာတော်တတ်တော်ရာကျော်ရှိပါစေဆရာတော်တတ်တော်ရာကျော်ရှိပါစေဒါတုဒါတု သာဓုဓမ္မမိတ်ဆွေသူတော်စင်ပေါင်းတို့ခမညာジーซูတော်ရှင်အက္ခမဟာပဏိတာမိုးကုတ်စီရတော်ဖျားကြီးဥပ ಾನ ိတ္တယခံတပည့်တာဖြစ်တော်မူသောမိုးကုတ်မန္တလေးမုံရွာမူဆယ်ရန်ကုန်တောင်သာနေပြည်တော် ဓမ္မရံတီမိုးကုတ်ရိတ်တာចောင်းထိုက်ကြီးများဤဥစည်းဗ ራ နာนายကချုပ်နိုင်ငံတော်မဟာကမဋ္ဌာနာသရိယဓမ္မကတိကဘဟုဇနာဟိတဒရပြေရွေးပြေပကပ္ပတာရဏပြုအကျော်ဓမ္မရံတီဆရာတော်ရှင်သူမြတ်ဓမ္မတဏပလင်ပေါ်သို့ကြွားရောက်ပြီဖြစ်ပါ၍တရဏဂုံ၃ပါးနှင့်တကွသီလတော်မြတ်တို့ကိုခံယူဆောက်တည်ကြရန်ញ inja ဖြဖြ กรุณาจะบอกผู้ขะมียา ပဋိပတ်တေချန္နာကောယသံတပိသောဖယအမျက်ဆုံးယရနာတရားအမျက်ဆုံးယရနာတံခာအမျက်ဆုံးယရနာဤရနာမြတ်သောမနေတကဝဆေယတကင်ကျေစုရှင်ဖြစ်တော်မူသော ရဟန္တာတဿမိုးကောဆရာတော်ဖျာကြည့်ဉဏ်တော်အားရမိမ့်၏ရှေကောဗုဇ္ဇာဗုညုမံလျောကြောကြရသောဗုဇ္ဇဝတ္တသက္ကေသာပနာမကရဝါကုတုကံစေတနာတတပညာဝရိယလူချံမင်းမဲတော်အလိုရှက်တောင်းတအပန်ဆင်းရမြတ်တော်အားတော် လောကခန္ဓာတို့၏ချုပ်ရာဉာဏ်ဟသိယပြည့်သောနိဗ္ဗာန်သို့လကံတထောင်ငါကိလေသာတို့၏ချုပ်ရာဉာဏ်ဟသိယပြည့်သောနိဗ္ဗာန်သို့လကံမိမိတို့ choose စားဆပွားမြဲစေအားထုတ်စေပြည့်သောဒါနတေလတမဌာဝိပဿနာဉာဏ်သိလျင်မြန်စွာမမြန်တို့ చేසු ပြည့်၍ नैवंतो 념 म भीणै जाती พิจ से। अहं बन्दे। देतरने न तह। तथं गतं बन्नागदन। ဥပ္ပါဒသသီလံဥပ္ပါဒသီလံသမာတိယာမိသမာတိယာမိဣဒံမေပ္ပဉ္စသီလမိပ္ပဉ္စအတဝခယံအတဝခယံဝဟံဟောတုဝဟံဟောတုဣမံပဉ္စဗာဂံဣမံပဉ္စဗာဂံဘဗတတ္တနံ ပါစေမပါစေမတေတရနေနာသာအထင်္ဂသမ္ပန္နကတဥပိုတ္ထဘရမတ္တသီလဓမ္မံသရုကံကတဝါအဗမမတေနသံသာဒိဋ္ဌာကံတရားဆ aya တရားနှလုံးသွင်းကြတရားပဲအာယုံပြုကြ ယနေ့သာသနာတော်နှစ်2563ခုနှစ်မြန်မာရာသီယောဟခေါစာတက်ကြည့်1382ခုနှစ်တော်စည်လာပြည့်ကျော်7ရက်ယနေ့ခရက်နှစ်2019ခုနှစ်စက်တင်ဘာလ24ရက်ယနေ့မောကုံမြေတောင်ကချင်ရခေမာသဝအောင်တပ်ကြီးအတွင်း၌ ဤကြောင့်တည်းရာအတ္ထရေသုံးဆံပြေမှုရတော်မူခြင်းအောင်သောဥစည်းဗရဏာနာယကဆရာတော်ပြာအမြတ်နှင့်တန်ခါတော်အရှင်မြတ်တို့၏ဘုံရည်ကံ၏မေတ္တာ၏မဂ္ဂမြတ်တောင့်ခြင်းရအမှုပြုလျက်မြွတ်နေအတ္တိကျေရအတ္တိရက်ကွယ်အတ္တိဒေသအတ္တိကြောင်းတက်အတ္တိရိုဏ်းတည်ရင်သုံးဆံပြေမှုရတော်မူခြင်းလျက် ပရိယပတိပ္ပသာဒနာတာဝွန်နှပြံတို့ကိုကြိုးစားမယ့ပွားများအထောက်တော်မူကြသည်။သံဃာတော်အရှင်မြတ်တို့၏ဘောင်ရိုက်ကံရိုက်မြတ်တ၏ဩဝါဒရိုက်တို့ကိုခံယူပိမြုံမင်းမြို့ပယမိယပရွာမိရွာအပနာယကလူချင်းမအပေါင်းတို့အားဥဋ္ထိတ္တပန်းစင်းလျက်သံဃာသံအမအလှဒကအလှအမဂျောင်းဒကဂျောင်းအမဘေယဒကဘေယအမ ဓမ္မဒါနကုသိုလ်ရှင်အတိတိရိုဤပစ္စယနုကကိုခံယူကဝေယဝသလူငယ်မောင်မဲအပေါင်းတို့လှူအားဒါနကိုခံယူလျက်นิสិမပြဆင်ရင်ချင်းပါပြလို့အတော်6ကြိမ်မြောက်ဝါတွင်းကာလဓမ္မရံတိမောကဝိပတနာဆေယဆညာအထုတရားဝစီဤကိုယ့်ရဲ့မြတ်သောနေ ဧကရမြသောနေပေါ်၌အမြတ်ဆုံးသောတရားအလိုတော်ကိုမတေကသရာချပြုပေးလူကြတဲ့ဓမ္မဒနာကုသိုလ်ရှင်များတော်ကိုဆိုင်လုံးတူတုမမ ిత န်းစုများကနေပြီးတော့ကိုဆိုင်လုံးနှင့်တူတုမမြမတောင်ကချင်ရဲကနေပြီးတော့မှဓမ္မပူဇာအပြင်ကျ3000ကွယ်လွန်သူပါခင်ကြီးဥတ္တေရွှေမိခင်ကြီးတို့ဆံမြင့်တို့အာရီဆွေတာလုံးများကောင်းမှုတောင်ကချင်ရဲမှာကျ9000နဲ့ ကိုချေပုံမမေတီပိဿယမိသားစုများကလည်းချက်တော့တောင်းလို့မတေတာတရားပြွေးညာရှိပြေးလို့လာရောက်ဆက်ကလှူဒါန်းပူဇော်တော်မှုပြကြပါရယ်အတန်ပါအလှူရှင်ကြီးများနဲ့တကောကယနေ့ရဝေတိတိမှတရားနာတရားထိုင်ကြွရောက်လာကြတဲ့အားလုံးသောအမေဘညီကုံမလုံးမှဆွေတော်မျိုးတယောက်သည့်သူတော်စင်အားလုံးတို့အားဘုန်းကြီးများဂျေဆုဆတ်ဟောကြားရမြိတရားကတော့ နေဒာနဝကတံယုတ်ပါဠိတော်ပတိสသဓမ္မောပါဒခဏ်။သစ္ဆတံယုတ်ပါဠိတော်ခန္ဓာဝကတံယုတ်ပါဠိတော်နဲ့ဓမ္မသင်္ဂ නී ပါဠိတော်ဝိသုတိမေအထကရာနဲ့မဟာတိကာမဟာသတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်သောပုဂ္ဂိုလ်လေးပါးခွဲတိပါအမတ်နဲ့တရားတော် ဤတရားတော်ကြီးကိုမဟာကြာတိမနာကြာတိသတိမြင့်တရားပန်းရှင်ဖြစ်တော်မူသော၃လောကထွဋ်ထား။သဗ္ဗညုမြတ်စွာဘုရားရှင်ကိုတော်မြတ်ဤဂုဏ်တော်ကိုအာယုံပြုပြီတော်။နှမတ္တသုံး chain ဖြင့်ညညာဘုရားဗျာကတော့လိုက်ကြပါအောင်စု။မမတ္တနာ นะโมอัตโตตรหาโตธัมมาตังภุทตะนะโมตัสสะตะ သောမေယဗုဒ္ဓဤအလိုတော်ကြကျေးဇူးတော်အရှင်အရဟံတတဆူဖြစ်တော်မူသောမဟုတ်ကိုဆရာတော်ဘရားကြီးဤညံတော်ဘုဦးထိပ်မှထပြီးဟောကြနာကြမှဖြစ်လေသောကြောင့်ဆရာတော်ဘရားကြီးယေတာတိကုံးတော်မူကြသော မုလအနပြလင်္ကာဆောင်ပုဂ္ဂိုလ်ညဉ့်ညာဖျားပြရွပ်ပ္ပုစံပြတရားပွင့်စလိုက်ကြရအောင်မုလအနပြသစ္စာနခုလေကူအလောလင်္ကာစနဘေကူမြာနေသမ္မာ မြတ်တော်ဣရိယာပုတ်ဖြင့်စိတ်ချမ်းသာသလိုထိုင်ပြီးဟောကြားလက်တဲ့တရားဓမ္မများကိုအာယံတစ်ပါးစိတ်မသွာပဲဆက်လက်နာယူမှတ်သားနိုင်ကြပါဘူးတို့အလုံးယောဂေပအောင်တို့တော်ကောင်းတို့ကဘာပေါ်မှာတတဝအနန္တ ဘေဘိဘမ ్య ဘလောက်ပင်မြားပါဖြင့်မြားပြညာတော်လည်းပဲဘယားရှင်ကိုရောမြတ်ကြီးရသဗ္ဗညုတဉာဏ်တော်နဲ့ကြီးလိုက်တဲ့အခါမှာလူပဏမျိုးတွေ့ရတဲ့လည်းလဲမျိုးဟဲ့လူပဏမျိုးတဲ့လည်းလဲမျိုးပါဘာတဲ့လူလဲမျိုးကနမတက်ကဗါလည်းလဲအမှောင်တွေကလာပြီး အမောင် ਨੇ ပြန်သွားတဲ့လူကတမျိုးတဲ့ဟုတ်လားเนาะဒါကြောင့်အမောင်ကလာအမောင်ရွာသွားချာသူလက်တယောက်ပဲတဲ့လောကမှာဒီလိုလူမျိုးတွေလည်းအများကြီးမရှိလားရှိပါတယ်ဘုရားနံပါတ်2ကတော့အမောင်တွေကလာတော့ကတော့အမောင်တွေကလာတာပဲတဲ့ပြန်တော့ဘယ်ကိုပြန်သွားလဲ อแลงก็เปลี่ยนตัวแต่เจ้าอำมองก็ลาอแลงอยู่ตัวชาดูแลเตี่ยวเป็นแห่นำมา3งาတော့ลารุ่งก็อแลงก็ลาแก่ดาลารุ่งก็เบยก็ลาอแลงลาได้ใกล้เดียวไปมาอแหมอำมองแท้ก็เปลี่ยนตัวได้ปกติแล้วไม่ใช่หรอกอ๋อแต่เจ้าทุกก็ลารุ่งก็เบยก็ลา ပြန်တော့ပဲကိုပြန်အမေပဲဒါကြောင့်အလင်းကလာအမောင်းရွာတ <c oughs> ော်ရှာသူလက်တယောက်ပဲတဲ့အချွတ်ချွတ်တော့ဘုက္ကုကြာတော့လာတော့ငှာလဲပဲအလင်းကလာခဲ့တယ်ပြန်တော့လဲပဲအလင်းနဲ့ကိုပြန်သွားတယ်အကူလင်းလင်းရှုပ်ဘောလုံးလင်းလင်းရှုပ် လာတော့ငါလဲပဲပဲကလားအလဲငှာလားပြန်တော့လဲပဲကိုပြန်ဒါကြောင့်အလဲငှာလားအလဲရွာသွားရှာသူလဲတယောက်ပဲတဲ့လူဘနဲ့မျိုးပါလေအဲ့ဒါဒီလေးမျိုးတရားကိုနာကြပြီးတော့မှကိုလန်းကိုရွေးကိုရွေးချယ်တဲ့လန်းအတိုင်းကိုတိုင်းမအတွက်ကြုံခံစားရလိမ့်မယ်လို့ဒီလိုပဲမှတ်ရမယ်နော် အဲ့တော့အမောင်တဲ့ကလာပြီအမောင်တဲ့ကိုပြန်သွားရတဲ့မနေ့ကတနေ့ကဂျေဇူးဆက်ခဲ့ပါတယ်။စုံဒ္ဒကရိယာစုံဒ္ဒဝတ္တတမနဲ့ဥပမာမပြောလာပေးကြလား။ပြောပါဗျာ။အာတချို့ကတော့လာတော့ကတော့အမောင်ကလာတာပဲတဲ့။ပြန်တော့ပဲကိုပြန်။ပြန်လို့ပုံကိုလည်းမရှိဘူးလား။ရှိပါဗျာ။လူတို့ကြည့်တောက်ပဗုဒ္ဓ။နုလိုက်တာလည်းရွယ်လို့တောင်းစားရတာမွဲလိုက်တာကလည်းတောင်းစားနေရတဲ့ဘဝက ဒီလောက်ညွယဲမွဲတေတောင်းစားနေရမှာတော့ယောဂီတို့ရဲ့တရားကုသိုလ်ရဲ့အကျိုးပေးလားအာကုသိုလ်ရဲ့အကျိုးပေးလားအာကုသိုလ်ရဲ့အကျိုးပေးပါဘုရားဟာဒါမယ့်အာကုသိုလ်ရဲ့အကျိုးပေးဆိုမှာတော့ဘယ်လန့်ကလာခဲ့တာလို့မှန်ပါပါဘုရားအမောင်းထဲကလာခဲ့တာ၊ဘယ်ကလာခဲ့တာလဲမှန်ပါပါဘုရားအာတချို့များယောဂီတို့ရဲ့လူရလူသားပြပြီးတော့လူမီကမတ်တ်တော့လောက်ပဲနေရထိုင်ရတယ်မရှိလားရှိလားရှိပါရဲ့ဘုရားလူရလူပြစ်လာပြီးတော့မှစွန့်အ သင်간유.မိတ်사ဒိဋ္ဌိတဲ့အင်္ဂါခြိလက်မပြင့်မစုံမနဲ့စက်မပြင့်နဲ့မွေးလာရတဲ့တော်တော်လေးလည်းမရှိလားရှိ။ဟာဒါပြင့်ဒါတွေကိုကြည့်ချင်းချင်းအပြင်ဒီပုံစံတွေဘယ်လန့်ကလာခဲ့တာတော့အမောင်လည်းဟောဒါအမောင်လန့်ကလာဆိုတေချာတော့ပြီနော်။ဒါကြောင့်အမောင်ကလာခဲ့ရတဲ့သုပ္ပဗုဒ္ဓနေစနေအမြတ်တောင်းစားနေရတဲ့ဘဝ ไก่นตนี่ကြတော့ဒါထုံးစံအတိုင်းပဲအပြင်တွက်ပြီးတော့မှတောင်းဆမှာလေဆိုတော့ဘုရားရဲ့တရားဝင်မတွေ့ဘူးလားမတွေ့ပါဘူးဗျာဘုရားရှင်ကိုရမကြီးဟောကြားတဲ့တရားတွေမနာရဘူးလားမနာရပါဘူးဗျာဘုရားတရားဟောရင်ဘာတရားဟောမှာဆုတောင်းပါဗျာဟုတ်တယ်ဟုတ်တယ်ရရဲ့ပြောပါဘာတရားဟောဆုတောင်းပါဗျာဟမ်လူတို့จิตတောပဗုဒ္ဓမှာလဲခန္ဓာပရပါဘာပါဘုရားဂိုင်းတို့ယောဂီတို့မှာလဲခန္ဓာပရပါဘာပါဘုရားဂိုင်းခန္ဓာ5ပါအကျဉ်းချုပ်လိုက်တော့ဘာနဲ့ပါလဲဟဲ့ แยแยเปียวบาละบาละย่อมสูราติฉะละผ่องแปรน่ะละผ่องแปรน่ะบาพะยุบปติติรูปังรูปฏิผ่องแปรได้เอเตตตมะตุจังรูปังย่อมมีผ่องแปรตัดรูปะเตยายุบติยาบาพะแยแยเปียวผ่องแปรตัดรูปะเตยายุบติยาบาพะผ่องแปรมันตี้ไลด่ากะนันตยานามิติตินัมมะนามิติติตัตเอเอเตตะมะตุจังนัมมะนัมมีอิ တက်တလို့ဗတရားနန္တရားဖောက်ပြန်တက်လို့ဗတရားကဲဖောက်ပြန်တယ်ဆိုတာတူတူတော်ကောင်းနေဘာပြောတယ်လဲတရားလေးနာနေရင်းနေဩတရားနာဂစက်ကမကြင်ဘူးနောက်တော့ကျင်လာတယ်ဘာဖြစ်တာလဲဟုတ်တာဘောတရားနာဂစက်ကမအောင်ဘူးခဏနေတော့အောင်လာတယ်ဘာဖြစ်တာလဲရဲရဲသာပြောခေါင်းလေး깟လာတာကောဩဩနောက်ကြောလေးတက်လာတာကော သားလေးနာလာတာကရောအောင့်တယ်ပါဗျာဒူးကောင်လေးနာလာတာကရောအောင့်တယ်ပါဗျာအောင့်လာတာကရောအောင့်တယ်ပါဗျာကျင်းလာတာကရောအောင့်တယ်ပါဗျာအဲဒီဘောင်းပြန်တဲ့ဇဘောတွေကတုံးမတိုင်းမှာအိမ်မှာဓမ္မရုံမှာကျောင်းမှာပေါ်တယ်လားခံတာရဲပေါ်တယ်လားဟုတ်တယ်အောင့်နာလေးပေါ်လာရင်လဲဘာဖြစ်တာရောနာနာလေးပေါ်လာရင်လဲအောင့်တယ်ပါဗျာကျင်းနာလေးပေါ်လာရင်လဲအောင့်တယ်ပါဗျာပူတာလေးပေါ်လာရင်လဲ အဲ့ဘောက်ပြန်လို့သဘောတရားတွေကဗမာပေါ်တာတော့မှန်ပါပါပဲ။ဒါကြောင့်ဘောက်ပြန်တာကယုတ်ဘောက်ပြန်မှန်သိလိုက်တာကနိုင်ဘောက်ပြန်တာကယုတ်ဘောက်ပြန်မှန်သိလိုက်တာကနိုင်အခြေစလက်တော့ဗာနဲ့ဗာကောင်းတယ်မှန်ပါပါပဲ။အဲ့ဒါဒီဘောက်ပြန်တာလေးများပေါ်လာရင်ကွက်ကွက်ဟလာထင်ရင်ရှားရှားလားထင်ရင်ရှားပါပါ့မယ်။ဟုတ်တယ်နာတာလေးပေါ်လာရင်လဲထင်ရင်ရှားပါ့မယ်။အောက်နာလေးပေါ်လာရင်လဲထင်ရင်ရှားပါ့မယ်။ခြင်းနာလေးပေါ်လာရင်လဲ အဲ့ဒါတန်တော့ကာယသက်ကာယတဲ့ထင်းရှားလို့သက်ကာယထင်းရှားလို့ဘာလို့လဲသိပါရဲ့အောင်နေတာလေးကသက်ကာယမတ်မတ်နာနေတာလေးကသက်ကာယအိုးခြင်းနေတာလေးကသက်ကာယခေါင်းကိုက်နေတာလေးကသက်ကာယဥနေတာလေးကသက်ကာယအော်ဒါပေမဲ့သက်ကာယဆိုတာဘာလို့ပြောတာလဲမင်းထင်းရှားလို့ပြောပါလေဟဲ့ အင်ကပလပမာီေလပောလ်ရကခာဖရအကွကလတစခလပါတေရသကရတေရေမတရပအသသသလုလ်မသည်ခလူလင််မသ်ပောါပြလ်မိ်လလတားမြုးမာပုရောသအရုတရ။ အခုတော့သစ္စာတရားခန္ဓာညာရောက်တရားဆိုတာလေဘသူပွင့်မသိခွင့်ရယသိနာဝိညာဉ်သိနေရပါဗျာဘသူပွင့်မချင်းခွင့်ရယသိနာဝိညာဉ်သိနေရပါဗျာအဲဒါကြောင့်မလို့သစ္စာတရားခန္ဓာညာဥပဒ္ဒနာတရားသည်ဘရားပွင့်မသိခွင့်ချင်းခွင့်ရတဲ့တရားမျိုးသာသနာတွင်းတရားတဲ့ဘာတရားလဲသာသနာဝိညာဉ်ပါဗျာအလွန်တော်ပါရဲ့လားပါပါကဲဒါကြောင့်မလို့သာသနာတွင်းတရားပြတဲ့ခန္ဓာကိုယ်ကတော့မှ နာတုံးချင်းကိုက်ကလေးများပေါ်လာရင်အဲ့ဒါဘာဖြစ်တာလဲဟင်အဲ့ဒါဘောက်ပြန်တာကိုဘောက်ပြန်တယ်လို့မှသိမှသားတဲ့အကံကြတော့အေးနာနေတဲ့သဘောလေးကသက်ခံရအဲ့ဒီနာနေတာလို့ကိုအေတ္တမမအေတာဟမတမိအေတာမိအတ္တအဲ့ဒီနာနေတာကငါပဲငါကနာနေတာပဲလို့နာတာကိုငါလို့သွားယူလိုက်အယုမန္လားအယုမန္လားရှင်ပါဘုရားအယုမားတာဘာသူပါလဲဓတိအယုမားတာဘာသူပါလဲ ဒါဖြင့်ဘယ်ပုံမှန်မှားရွံ့တဲ့အယူလဲမင်း။သက်ကာယပုံမှန်မှားရွံ့တဲ့အယူ။ဆုလိုချင်တာကတော့ဂျင်းနေတာကသက်ကာယဂျင်းနေတာကငားဂျင်းတယ်လို့ယူလိုက်တာကဒိဋ္ဌိဂျင်းနေတာကသက်ကာယငားဂျင်းတယ်လို့ယူလိုက်တာကဒိဋ္ဌိပါဗျ။ဒီဒါဖြင့်ဒီဒိဋ္ဌိကဘယ်သူကမှမိပြီးဖြစ်တာလဲ။သက်ကာယကိုမိပြီးဖြစ်တာရရရပြော။ တက္ကရာယကိုမြေပြီးပြတဲ့ဒိဋ္ဌိမို့ဗာဒိဋ္ဌိတက္ကရာယဒိဋ္ဌိဟဲ့ဗာဒိဋ္ဌိလဲဟဲ့တက္ကရာယဒိဋ္ဌိပါဗျာတက္ကရာယဒိဋ္ဌိဒါဖြင့်ဂျင်နေတာလေးကတက္ကရာယမမတ်ဂျင်နေတာလေးကတက္ကရာယဂျင်ငါဂျင်နေလို့ယူလိုက်တာကဒိဋ္ဌိပေါင်းလိုက်တော့တက္ကရာယဒိဋ္ဌိတက္ကရာဒိဋ္ဌိဖြစ်မောင်သဘောပေါက်မလားပြန်ပြောမယ်ဘိုင်းနာနေတာလေးကတက္ကရာယရဲရဲပြဘိုင်းနာနေတာလေးက ဘာဖြစ်လို့တက်ကြရလို့ပြောထင်ရှားလို့ဘာဖြစ်လို့တက်ကြရလို့ပြောထင်ရှားလို့ပါဘုရားအသင်္ဒရာပုံပန်းအနေနဲ့ထင်ရှားတာလားသဘောလေးအနေနဲ့တင်ရှားဟုတ်ပါတယ်ဟုတ်လားဘိုင်းနာရမှာပုံထ ran ရှိသလားမရှိပါဘူးဘိုင်းနာရထဲမှာအရာအစင်းရှိသလားမရှိပါဘူးမရှိဘူးเนาะဒါပေမဲ့ဘိုင်းနာရအရာအစင်းလားသဘောလေးလားသဘောလေးပါဘုရားနာကဘိုင်းနာရအသင်္ဒရာလားသဘောလေးလားသဘောလေးပါဘုရားဘောမြတ်တသက်ပဲเนาะ ဧဒါကြောင့်မလို့ဗိုက်နာတယ်လေပေါ်လာရင်ကွက်ကွက်လာတစ်နေဆာဆာလာခင်းရှမ်းလို့ပါတရားခင်းရှမ်းလို့ပါတရားခင်းရှမ်းလို့ပါတရားအဲ့ဒါကိုဗိုက်နာတော့ငာနာတယ်အခုဗိုက်နာနေတာကငာပဲငန်ကနာတာပဲလို့ယူလိုက်ရင်အယူမှန်လားအယူမမှန်လားအယူမှန်ပါဗျာအယူမမှားတာကမှန်ပါဗျာအယူမမှားတာကမှန်ပါဗျာဒီတတိကမောဟကကြာလာတဲ့ကာယကိုမိဖြစ်တာလား တက္ကယဒိဋ္ဌိတက္ကယဒိဋ္ဌိတက္ကယကိုမိပိပြည့်တဲ့ဒိဋ္ဌိမို့ဗာဒိဋ္တိလို့ခေါ်တက္ကယဒိဋ္ဌိပါဘုရားအလုံးတော်ပြောပါရလားဟုတ်ပါဘူးဗျာဒါပြန်ဒီကနေ့လောကီဓမ္မရုပ်လို့တတ်ကြတာဖျားကြတာ၄ညာတာညာကြတာကောက်ကြတာကြည်ကြတာအမိစောကအဖစောကပြမဝေပံပုဂ္ဂတိုက်ခိုက်နေတဲ့လက်သက်တရားကံကိုပြပါဆိုရင်ဒိဋ္ဌိဘယ်သူပါလဲဒိဋ္ဌိပါဘုရားဒိဋ္ဌိဆိုတာအလုံးစုံသောအာကုတုတို့ရဲ့ခေါင်းဆောင် အဲ့ဒီဒိဋ္ဌိဉာဏ်ရှိရင်သူမလွရတဲ့အကုသိုလ်ဘာမှမရှိဘူး။အမိလည်းသတ်ရတဲ့အဖလည်းသတ်ရတဲ့ဖခင်ကလည်းတွေးစစ်တယ်အောင်လွရတဲ့သံဃာကိုလည်းယဟန္တာကိုလည်းသတ်ရတဲ့သံဃာကိုလည်းသင်ခွဲရတယ်။ဘသူရဲ့သတ္တိလေ။ရဲရဲပြဘသူရဲ့သတ္တိ။ရဲရဲသတ္တိပါဗျာ။ဒိဋ္ဌိရဲ့သတ္တိ။ဒါကြောင့်ဘုရားရှင်ကိုရောင်မြတ်ကြီးကတိတိကြကြဒိဋ္ဌိပြုတ်ကိုချမ်းချမ်းနနအလေးတူတားပြီးတော့မှဘလောက်တိပြောတဲ့လေ။ တတ္တယအဝေယအောမတ်တတရှမန္နောဘမတ်တကေသေကာယဒိုက်တိုင်မဟာနာယသတောပကုပရိပသိအဲ့တော့ဘုရားရှင်ကိုတော်မြတ်ကြီးကလာသိကြဟောတဲ့အောက်ကောင်းမင်းလောင်ရင်ဝလန်ဆွရင်စူးနေတဲ့လန်ကိုနောင်မနှုတ်စူးနေတဲ့လန်ကိုဗါရည်းလဲငားရဲ့အောက်ကောင်းဆိုတဲ့ငားဆွဲဒိဋ္တိကိုအရင်ပြုတ်လိုက်ပါဟုတ်လား ရင်ဝါမှာလန်ဆုနေတဲ့ဆိုရင်ဆုနေတဲ့လန်ကိုနောက်မှနှုတ်ပါ။ ng ားရဲ့ရင်ပတ်ဆိုတော့ ng ားဆွဲဒိဋ္ဌိကိုအရင်နှုတ်လိုက်ပါ။ဒါကိုပြောပါတယ်။လောင်တဲ့မီးကိုနောက်မှငြိမ်းဒိဋ္ဌိမီးကိုအရင်ငြိမ်း။ဆုတဲ့လန်ကိုနောက်မှနှုတ်ဒိဋ္ဌိလန်ကိုအရင်နှုတ်တဲ့။ဘာကြောင့်လဲဆိုတော့မီးလောင်ပြီးသေးရင်တဘွားပဲဒုက္ခရောက်မှာတဲ့။လှန်ဆုပြီးတော့သေးရင်တဘွားပဲဒုက္ခရောက်မှာ။အဲ့ဒီဒိဋ္ဌိတန်လန့်နဲ့သိလို့ကတော့ တန္တရာတခြားလုံးဘာရောက်มาလဲဒုက္ခရောက်มาဒါကြောင့်မလို့ဖခင်ရှင်ကိုရောမြတ်ကြီးကခန္ဓာပေါ်ဘာရောက်အောင်ဟောပေးပြန်တယ်ရောဂီတို့ပုံမလို့ကိုးကြွယ်တဲ့မြတ်စွာဘုရားဖခင်ဖြင့်ပွင့်တော်မူရတဲ့ရည်ရွယ်ချက်ကသူတော်ကောင်းတို့ပုံမလို့အပါဝင်တတဝအနန္တအလုံးကိုဘာတိစီခြင်းလို့သစ္စာတိမဘသူပြုတ်မှလဲ ဒေဒိပြုတ်မှကဘငိမ့်ချမ်းဤအဆင်မှန်ရလိမ့်မယ်လို့မတ်ရမယ်နော်ငိမ့်ချမ်းဤအဆင်မှန်ရခြင်းပတို့နာနာဖြုတ်ရမယ်ဒေဒိနာနာဖြုတ်ရမယ်အဲဒိနာနာပြုတ်ခြင်းခန္ဓာပေါ်ပါရအောင်လို့ရမယ်ဒါကြောင့်လူလူချင်းတောပဗုဒ္ဓလာတော့ကတော့အမောင်းကလန်ကပဲဗျာဖယားရှင်ကိုရမကြီးအခုလိုဟားကြတဲ့ဒေဒိပြုတ်တရားသူမနာရဦးလားနာရပြီးတော့ဖြစ်ပြည့်မြင်မုံဆုံးပြီးတော့မှဒေဒိပြုတ်ပြီးတော့မှဘာတီးတာလေ တော်ရပါန်တည်တာပဲဘာတည်တာလဲတော်ရပါန်ခန္ဓာပေါ်ဘာရောက်လို့ကိုယ်ရောက်ပါပဲအဲကိုဘာတရားနာလိုက်ရလို့လဲဩလာတော့ငါတော့ဘယ်ကလာတော့ကိုယ်လာတော့ကိုယ်ပြန်တော့ဘယ်ကူပြန်ကိုယ်တို့လူမျိုးလည်းမရှူလားရှိသလားဟေ့ကိုယ်နံပါတ်3ပုဂ္ဂိုလ်ကဘာတယ်လဲအလင်းကလာအမှောင်ကိုပြန်ပြောပါလေ အော်အလင်းကလာပြီအမှောင်ကိုပြန်းနေဆိုတာဝေဝဲမက်ခြင်းနဲ့ပြအဇာတတကိုပဲကြည့်ပေါ့အဇာတတကတာမန်ပုဂ္ဂိုလ်မှာမဟုတ်ပဲရှင်ဘရင်သားပဲဗိမတရမင်းကြီးဟုတ်လားဟိရာဇသူပြည်မွန်ဗိမတရမင်းကြီးရဲ့သားအဇာတတတကယ်အိန်ရှိဆန်ပုဂ္ဂိုလ်ကြီးပါတအူဒီတော်သားဗာပဲပြောပြဒီသားဟာအချိန်တန်ရင်သာနန်းစည်းစိမ်ဥစ္စာရမှာမရှင်မြင်ဖြစ်မှာပဲ ဒါပဲမလဲဆရာအတင်မှန်းလိုက်တဲ့အပေါင်းသင်မှန်းသွားတဲ့အဇာတတမင်းသားငယ်ကလေး啊ဟောအေဒီဝတအပင်ကြီးနေရခဲ့တဲ့ဆရာအရှင်ဒေဝတရဲ့စီယုံရဆင်းနာကိုခံလိုက်ရဆရာအရှင်ဒေဝတကဘာပြောလဲဘဝမဲ့အတ္တကြီးမှ ရှင်ဘုရင်30ဥစ္စာတွေရရှိခံစားနေဘာလို့မလဲกว่าအဲ့တော့မင်းရှင်ဘုရင်ญาတုအာနာ30ဟာမင်းငငွေရနေရတော့ပူကောင်းတာဘုကွာအဲ့တော့ဒီလိုလောက်กว่าမင်းကအဖေကိုသတ်ပြီးတော့မှမင်းကအရှင်ဘုရင်လုငါကဖခင်ကိုသတ်ပြီးရင်ဖခင်လုမယ်အရှင်ဒီဝရဣတိဝိတအပိန်ညင်းနေတဲ့အမျိုးမျိုးအတန္တရာနေပန်းစေပြီးတော့ လူယောင်၊ပန်းစင်းလိုက်၊နှဲ့ယောင်၊ပန်းစင်းလိုက်၊ခွေယောင်၊ပန်းစင်းလိုက်၊ငကားယောင်၊ပန်းစင်းလိုက်၊ချင်းနေယောင်၊ပန်းစင်းလိုက်၊တရေယောင်၊ပန်းစင်းလိုက်။သူယောင်မဲ့တဲ့ရန်ပန်းစင်းလိုက်၊အမျိုးမျိုးသူ့ရဲ့ခန္ဓာကိုအမျိုးမျိုးပန်းစင်းပြတော့ပဲလူငယ်ပဲပြအသက်၁၆နှစ်အရွယ်လေးပဲ။အဲဒီမှာတာယာပြီးတော့မှနှစ်တက်ပြီးတော့မှသဘောတွေကြာတာပေါ့။အဲလိုသဘောကြက်တော့အောင်လို့စီယုံကြီးဆင်းပြတဲ့အခါကျသူ့လိုပဲပြည်အောင်လို့အဲဒီမှာပြေးပြေးနဲ့ရိုက်ထက်။ညာတဲ့တော့အသိမကြွယ်တဲ့လူမမဲပြစ်နေသေးတဲ့ သဇတတ္တမင်းသားလေးอ่ะအဲ့ဒါတွေသဘောကျသွားတယ်။သဘောကျသွားပြီးတော့မှသူ့ဝိနည်းမှာကလည်းပဲဒိဋ္ဌိကရှိ။6 5ရှင်ပရင်ဖြစ်နေ။ဗ ார ဲ၅ရှင်ပရင်ဖြစ်နေပါဗျာ။၅ဆိုတာကဒိဋ္ဌိ၅ဆိုတာကအရှင်ပါဗျာ။ငယ်ငယ်ရွယ်ရွယ်နဲ့ရှင်ပြင်းစည်းစိမ်ခံစားကြင်တာကတဏှာ။ငယ်ငယ်ရွယ်နဲ့ရှင်ပြင်းစည်းစိမ်ခံစားကြင်တာက nga so da ga tan na ba pya nga ngai na shi mi sin kan sa jin na ga tan na ba pya ba yin dai di ga do dai di tan na di loba tan na di loba ba pya tan na so da ga taut tan ni ne byo da abhidhamma lu byo yin do loba paw a lo angutto sei sanna ba shi de a yin angutto sei sanna ba dama loba mu sei do tha mu sei moha mu sei su khwet da ba de ပမရှသမနမာမပပသစအကပသ။အအကသစစပတမှအရင်အနအကသစိသည်တသန်ရှင်တ်လောပစိပပမျောပသကတ်တသကသရတအသကကမေကသသင်ကာကာမေက်။ လောဘတဟဟကုန်ဒိဋ္ဌိကတာသံပျယအသင်္ဃာရိကစိတ်တကုသသင်္ဃာရိကစိတ်တကုအ비ဓမ္မာနဲ့အ비ဓမ္မာဆိုရိုးတွေပေါ့သုလဇနာကဒဲ့ဒီနဲ့ရှင်တဲ့လောဘစိတ်တည်အလုံးစုံသောအာကုတ္တရရဲ့ခေါင်းတကြီးပဲအာကုတ္တရရဲ့ခေါင်းတကြီးတိဘယ်သူပါလဲဒဲ့ဒီနဲ့ရှင်တဲ့လောဘစိတ်ရော ပြန်ပ <m> ြဗိနေဆင်းနဲ့လောဘစိတ်ပါဗျာဘုတွဆင်တဏ္ဍမှာဖြစ်ပေါ်လာတဲ့လောဘစိတ်မှန်သမျှသူဒီနဲ့ရှင်နဲ့လောဘစိတ်လို့မှဟုတ်လားယဘုတွဆင်တို့ရဲ့တဏ္ဍမှာဖြစ်ပေါ်လာတဲ့လောဘစိတ်မှန်သမျှဘာနဲ့ရှင်တာလဲဒိဋ္ဌိနဲ့ရှင်တာသောတာပန်တို့ရဲ့တဏ္ဍမှာဖြစ်လာတဲ့လောဘစိတ်ဒီဋ္ဌိနဲ့မရှင်တော့သောတာစိတ်သည်ဒိဋ္ဌိနဲ့မရှင်တော့ဘူးမหาစိတ်သည်ဒိဋ္ဌိနဲ့မရှင်တော့ဘူး မာနစိတ်သည်ဒေဒိနမရှင်တော်ဒါကြောင့်မလို့အာသောတာပန်တည်တဲ့ပုဂ္ဂိုလ်ပဲလောဘဒေါသမောဟဖြစ်သေးလားအာဖြစ်တယ်ဖြစ်တယ်သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်အပြီးတိုင်ပယ်အပ်တဲ့ကိလေသာသည်ဒေဒိနဝိသကိစ္စပြောပါနဲ့ပါလိုက်ဒေဒိနဝိသကိစ္စပါဒါကြောင့်သောတာပန်သည်လောဘကိုလည်းမပယ်နိုင်သေးပါဒေါသကိုလည်းမပယ်နိုင်သေးပါမောဟကိုလည်း ဒါပေမဲ့သောတာပန်တည်ပြီးတဲ့ပုဂ္ဂိုလ်ရဲ့ဝိဉာဉ်မှာကိလေသာပြည့်တဲ့လောဘဒေါသမောဟတို့သည်ဒိဋ္ဌိနဲ့မရှင်တော့ဘူး။ဘာနဲ့မရှင်တော့ဘယ်နည်းနဲ့မရှင်တော့ပါလဲ။ဥစ္စာတို့ဘုံဘုံတို့တို့အာလုံတို့သူတော်ကောင်းတွေရဲ့တဏ္ဍာမဖြစ်နေတဲ့လောဘဒေါသမောဟကိလေသာအကုသိုလ်တရားတို့သည်ဘာနဲ့ရှင်တာလဲ။ဒိဋ္ဌိနဲ့ရှင်တာ။ပုသသေတွေကတဏ္ဍာမဖြစ်ပေါ်လာတဲ့ကိလေသာတို့သည်ဘာနဲ့ရှင်လဲ။ဒိဋ္ဌိ အသောဒဘာပုဂ္ဂိုလ်ရဲ့တဏ္ဍာမဖြစ်ပေါ်နေတဲ့လောဘဒေါသမောဟတို့သည်ဒိဋ္ဌိနဲ့မရှင်သေးလားမရှင်ပါဘူး။ဒါကြောင့်အရိယသူရဲ့တဏ္ဍာမဖြစ်နေတဲ့ဘုံမပြရတဲ့သောဒဘာတည်ပြီးတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာမဖြစ်ပေါ်နေတဲ့လောဘဒေါသမောဟဆိုတဲ့ကိလေသာတို့သည်အပယ်လေးပုံကိုဆွဲမချနိုင်တော့ဘူး။တုဂတိဘဝတဏ္ဍာမကျင်လည်အောင်ပဲသူတို့တော့မယ်အပယ်လေးပုံကိုဆွဲပြီးတော့မချနိုင်တော့ဘူး။ဘာကြောင့်လဲဆိုရင်ဒိဋ္ဌိနဲ့မရှင်တော့လို့။ အဲ့ဒီဒိဋ္ဌိကိုလည်းပဲသောတာပတ္တိမနဲ့အပိဓာန်ပဲတတ်တယ်သောတာပတ္တိမဆိုရ래ဆူတောင်းနေရတာလားခန္ဓာပေါ်ညံရအောင်လွတ်လွတ်လားခန္ဓာပေါ်ညံရအောင်လွတ်လွတ်ပါဗျာအလွန်တော်ပေါ့ဗျာတော့ဒါကြောင့်မလို့သောတာပန်တို့ရဲ့တဏှာမှာဖြစ်နေတဲ့လောဘဒေါသမောဟဆိုတဲ့ကိလင်တာတို့သည်ဒိဋ္ဌိနဲ့မရှင်တော့တဲ့အတွေ့အကြုံအပယ်လေးပုံကိုဆွဲမချနိုင်တော့ပါဘူးယောဂိတို့ပုံပုံတော့ပုတ္တစဉ်တဏှာမှာဖြစ်တဲ့လောဘဒေါသမောဟတို့သည် တေတ္တနဲ့အမြဲတမ်းရှင်ဆက်နေတဲ့အတွက်ကြောင့်မလို့အပယ်လေးပုံကိုအချိန်မရွေးပြန်ကြနိုင်သေးတယ်လို့ဆုံးဖြတ်ပါရှင်းပါရှင်းရဲ့လားဟုတ်ကဲ့တံပညာတိသနာကမရူပကတေကတဘဝကဏ္ဍပေတံဗတ္တံမုဏအာယံတိတ္တကတဩကတာပညာတိသနာအတိတ်ယကုသောရှင်သောအနုဘောကြောင့်ကာမရူပကတေကတဘဝကဏ္ဍပေတံဗတ္တံ ဘလောက <Janeiro almond cholesterol> ်ပ <Far> <stories> ဲလူ60နှစ်60မြန်မာ60လုက္ခဏာနက္ခဏာပြမခန္တာဆိုတော့မှ60ဥစ္စာကြွယ်ဝွားွားရဲ့နဲ့ဘလောက်ပဲပြည်ဆောင်လုံလောက်ချမ်းသာကြွယ်ဝပါတယ်ပြောပြောဘုနာအာယံတိဒုက္ကဋေဘုနာတပ်ပံဒုက္ကဋေအပယ်လက်ဘုံကအာယံတိပြန်ကြလေအောင်မယ်ဥจรဒဏ္ဍနွှဲလို့တို့အားလုံးအမိကျင့်ပါစေကျေးဇူးရှင်များတောင်းကြင်ဓမ္မဒန္တိနိပါဒကုသလဒါန ဘာနာဤအသင်တော်အမှုဆောင်ကော်မတီအကျိုးဆောင်များနဲ့တကွနေမတကုသလဒါနအသင်ဝင်အလူရှင်များအားလုံးပဲတို့မလောက်ပဲတိုက်တဲ့တန်နဲ့အုန်းနဲ့အင်းနဲ့ခြံနဲ့ဝင်းနဲ့ယင်နဲ့ရထနဲ့ကားနဲ့အစင်စစ်မကြောက်မကြံ့မတောင့်မတားပဲဘယ်လိုပဲနေပါလည်းပြွတ်ပြွတ်ဒါနသီလတမတာတွေဘယ်လောက်ပဲဆွမ်းနိုင်မှာလည်းပြွတ်ပြွတ်သာသနာဝေယျဝ산ပရိဒဝေယျဝ산နေမတကုသလဒါနဆိုပြီးတော့မှတာ လာစင်လာစင်လာစင်အလူရှင်များရဲ့အိမ်ဒီမှာလာစင်ပုံမှန်အလူလေးကမ်းပြီးတော့မှဓမ္မရံဒီမှာပြိယတ္တိသာသနာပြိပတ္တိသာသနာနဲ့စရိဋ္တပညာမြင့်မားရေးလုပ်ငန်းကြီး၃ရက်အကောင်အထည်ပေါ်ဆောင်ရွက်နိုင်နေအခုလမ်းမဲ့ဘုန်းကြီးတို့ဒဇာမုံလာစံ၈ရက်၉ရက်၁၀ရက်၁၇ရက်ကျတော့ရှင်ဘုန်းကြီးတို့မဟုတ်ဘူးမြို့ကဘုန်းကြီးတို့ဒါလัท္တမသာမတိချောလင်္ကာရာဆိုတော့ဘုန်းကြီးတို့ ညန္တမေဆရာပြားကြီးများဥစ္စာအုံပြီတော့မှဘုန်းဘုရားမြို့မှာရှိကြတဲ့တန်ခမထေကြီးတွေဥစ္စာအုံပြီတော့မှအရင်မှာဘုန်းကြီးတို့တာဓမ္မတာမဏေကျော်လင်္ကာရာသာမိုဟဲကြီး6ရက်9ရက်10ရက်11ရက်ချင်ပါကြမယ်အရင်မှာဘုန်းဘုရားဓမ္မရံသီရဲ့တာကအရင်ကြွလာမှတန်ခအပါ1000တဲကနေတန်ခအပါ900ကိုဘုန်းဘုရားဓမ္မရံသီရဲ့တာမှာတရင်သုံးမယ်အာရုံစွမ်းနေနေစွမ်းနေတဲ့စက္ကတုတံမယ် ပရိယတ္တိသာသနာတော်ရှိကိုဘုန်းကြီးတို့စွမ်းနိုင်တဲ့ဘက်ကနေယူတော့မှခြေသူစမ်းမဲ့ချင်းမြောက်သွားမှဖြစ်ပါတယ်အဲ့တော့အရင်အလုပ်တွေလုပ်နိုင်ဖို့ရာအတွက်ဆိုပြီးတော့မှဘုန်းကြီးတို့စားပြီးတော့မှတည်တောင်ခဲ့တဲ့ဓမ္မရံဒီနေမရကုသလာဒါနာအသင်းဆိုတာဒီလိုပရိယတ္တိသာသနာတော်ကိုချင်းမြောက်တော့မှနိုင်ရေးစာသင်စာချတာငါတော်အရှင်မြတ်ရဲ့ပရိယတ္တိလမ်းကြောင်းပေါ်မှာမှန်မှန်ကန်ကန်လျှောက်တည်အောင်နိုင်အောင်အတွက်ထောက်ပံ့လူတန်းနိုင်ရေးဆိုတော့မူဝါဒတစ်ခုပါခဲ့ တခါပရိမရိသာသနာသူတော်ကောင်းတည်းရဲ့နှလုံးသားတွေကိုသစ္စာဉာဏ်နဲ့အလင်းမြတ်များခိမ့်ဝါပါစေခြင်းဆိုတာရွေချက်တခုပါခဲ့။နောက်တခါစာရိတ္တပညာမြတ်မားကြီးဆိုတဲ့ရွေချက်တခုပုံကြီးလို့ပါခဲ့။အဲဒါကြောင့်ရေချည်လေးမှာဓမ္မသင်န်းလေးတော်ရုံမျိုးပါနေရတဲ့တန်အနတ်ပုလို့ကြိုးစားပြီးတော့မှဆောင်ရွက်ခဲ့။မဟုတ်လို့မျိုးမှာဆိုရင်33လေးအဌနာပေါင်း40ကျော်လောက်ရှိသွားပြီ။ရေချည်လေးမှာတာနာပေါင်း40လောက် ဘောရကမြန်မာနိုင်ငံလုံးဆိုင်ရာဗုဒ္ဓဘာသာရင်ကျေးလိမ္မာပြန်ပွားရဲဘဟုအပွက်မှာဩဂ္ဂရာအပြင်းနဲ့တာဝန်ယူခဲ့တာ2013ခုနှစ်ကနေပြီးတော့မှဒီကနေ့2019ခုနှစ်ထိဆင်းတန်းဆက်တန်းဆိုလို့ပုံကြီးတော့တန်းတန်းတောင်းနဲ့ထမ်းဆောင်ခဲ့အဲ့တော့တနင်္ဂနွေတိုင်းတနင်္ဂနွေတွေမှာဓမ္မစကူဆိုတော့တနင်္ဂနွေလုံးကိုဖွင့်လှစ်တန်းလိုက်တာအဲ့ဒါတစ်နေ့ကိုဆရာတော်ပြာကြီးများရဲ့ဂုံကျေစုတွေဆရာဆရာမတွေရဲ့ဂုံကျေစုတွေနဲ့အဲ့ဒါတနင်္ဂနွေတစ်ပတ်တိုင်းတစ်ပတ်တိုင်းမှဆိုရင်ကလေး3တန်းကြော်ရဲ့ဝင်းထဲမှာ ဘာသာရေးအမှတ်တည်းစစ်အတိတ္တစစ်တွေခန့်နှိပ်ပိနေတာလေ။ယင်ချင်းလိန်မာတဲ့ဓမ္မအတိတ္တိအများကြီးပြစ်ဆွနိုင်ခဲ့တယ်။ဒါနဲ့ဒေတာအတိတိမှရှိနေကြတဲ့ဓမ္မရံတိနိပါဒကုသလဒါနအသိန်းသူအသိန်းသာအသိန်းဝင်အလှရှင်ကြီးများရဲ့ဂုံစည်းစုဆိုရင်လွယ်ပါမလား?လွယ်မှာမဟုတ်ဘူး။ဒါကြောင့်ပရိယတ်တိသာသနာတော်ကိုချီးမြှောက်သောအပြင်ပရိယတ်တိမူလန်သာသနာသာအာယုသာသနာတော်ရဲ့အသက်ဟာပရိယတ်တိပဲ။ ဒီကနေ့စိမံတဲ့သစ္စာတရားခန္ဓာညာတရားဝိပဿနာတရားတွေနာကျတ်မှတ်သား권ရတယ်ဆိုတာကဘာရဲ့ကျေစုလဲပရိယတ္တိရဲ့ကျေစုဘယ်သူရဲ့ကျေစုလဲပရိယတ္တိရဲ့ကျေစုအဲဘုန်းကြီးတို့အခုမန္တလေးမြင်းငင်မှာဆိုလို့ရှိရင်ယဟန်သားမင်းတန်ခါအပတရားကြော်စာသင်သားတွေအခုစာသင်စားကြဒါအပ္ပစင်ပ္ပစနိုင်အဖိတ်နေ့တိုင်းအဖိတ်နေ့တိုင်းအမြဲတမ်းဆာမောပဲဖြေရပါလေအဖိတ်နေ့ဥပ္ပနေ့တိုင်းအမြဲတမ်းဆာမောဖြေရပါလေဘုန်းကြီးတို့ဆီမှာ လာဘ်ဆ kind of ံမိုးဝဲလည်းပြရတယ်3လဘ်ဆံမိုးဝဲပြရတယ်6လဘ်ဆံမိုးဝဲပြရတယ်ဆံမိုးကြီးတွေပြရတယ်အဲတော့စေတန်စက်တိုက်ဆိုလိုပရိယတ်၏သာသနာတော်ကိုလည်းဘုန်းကြီးတို့ခြေစူးပြရတယ်ပရိပတ်၏သာသနာတော်ဆိုလာစင်လာစင်တရားစကံပွဲတွေကျင်းပပြလို့လို့ဘုန်းကြီးဆိုအခုမောကုံမန့်လေးမုံရမုဆဲရန်ကုန်တောင်တာနေပြီးတော့ပြည့်ဥလွင်ဆိုတော့မှရှစ်ဌာနဒါဘုန်းကြီးတို့ဓမ္မဒန်တိမောကုံဥပဒ္ဒနာတရားစင်လောကစင်ပြန်ပွားရေးဓမ္မဒန်တိမောကုံရဲ့တာကြီးတွေတည်ထောင်ပြီတော့မှ ထန်อะไรတန်တာတွေမှာ70 70 70 70တရားစကံပတ်ကြီးတွေကျင်းပလို့ဘုလိုမောကွမြတ်မဆိုဝါတွင်းဆိုတာတက်လောက်နှစ်ခြင်းနှစ်ခြင်းအလုံးသိမိသားပဲအဲ့ဒါတစ်နှစ်ကိုမောကွမြတ်ရဲ့တရားစကံက30ခြင်းရှိပါတော့ဘုလိုစောင်းတွင်းကာလာတို့ခိတ္တန်လေးနားပေးရတယ်မနားလို့မရဘူးယာသူတို့ကအင်းလွန်အကြည့်တဲ့အတွက်ကြောင့်ဝေယဝဇ္ဇလုံးမဲ့ပုံကိုလေးအခက်အက်ပြလာတယ်ဒါယောဂီတွေလည်းအခက်အက်နေရတာအခက်အက်ပြမှာဆုလို့ဘုလိုစောင်းပိုင်းကိုတော့နားပေးတယ်

အာဘုရားတို့ရဲ့မေဒ္ဒနွယ်ကဩကရဆိုတဲ့တောင်ဝန်ကိုထန်းဆောင်းပြီးတော့မှသာသနာတော်ကိုရှည်န်းကနေမမမရပ်ပြီးပြီးတော့မှကြိုးစားပြီးတော့မှဆောင်းရွက်ပေးနေတယ်အဲ့ဒါဩကရဆိုတဲ့အတိုင်းမှာပဲပြပြတန်တာရှင်းရှင်းလေးလေးပြောတယ်စိုးတယ်စဉ်ချုပ်အင်းချုပ်စသည်အပြည့်ဆောင်းရွက်ပေးတယ်ဒါကြောင့်မလို့လည်းပဲဘုရားတို့မယုတ်သည်နာမယုတ်မဖိတ်သည်နာမဖောက်သည်အမဖောက်အောင်ဆိုလိုတော့မှထိမ့်ထိမ့်ဆောင်းလျှောက်ပေးနေတယ်အလွန်မတန်တာဝန်ကြီးပါတယ် ဒီလိုသင်္ဆာဆောင်ရွက်လာရေရှိသာသနာကိုအများကြီးပုံးလို့ပြုစုဆောင်ရွက်ဝင်ရခဲ့တာတာဂရဏနဂရသာဥပ္ပါအင်းညောညာနေတိတာအာရာရိယန်တို့တတ္တမယောဂကခေမှာမနုတ္တရံတဲ့သာသနာဆိုတာကဆရာကလက်ဝတ်ညီညီနဲ့ကြိုးစားဆောင်ရွက်ကြပါမလုံးလလို့တလားရေပရိယတ်တိသာသနာကိုယ်ရင်ဒီလိုစစ်မှန်တဲ့သစ္စာတရားတွေယောဂလိုနာချမှတ်သားဝင်ရအောင်မလားမရပါဘူးခင်ဗျာမရတော့ဘူး ဒါပြရည်တိသာသနာတီးနေတယ်ဆိုတာလေသူတော်ကောင်းတို့ဘုံဘုံတို့ခန္ဓာပေါ်ဗာရောက်ဖို့ခန္ဓာပေါ်ညံရောက်အောင်จุสานပြည်တယ်ဆိုတာလေဘသူပြုတ်ဖို့ပါလေဒိဋ္ဌိမာကြောင့်ပြုတ်စေကျင်တယ်လဲမို့လို့ကမ္ဘာလောကကြီးကိုပူလောင်စေချင်လို့လားငြိမ်းချမ်းစေချင်လို့လားငြိမ်းချမ်းစေချင်လို့ပါဗျာဟောမာတိအဇာတတဘယင်းရตาဖြစ်ပြီဆိုတော့ကအိရှိဇံဖြစ်ပြီဆိုတော့ကအာကုတ္တကြောင့်လားကုတ္တကြောင့်လားဟဲ့ ရှင်ဘုရင်သားတော်ပြည့်တဲ့အိရှိဇံပြည့်တဲ့အလုံးမတအတူအာနာလေးကြီးမားတဲ့သုခရဲကိုကတွေးကြည့်လိုက်စမ်းအာကုသိုလ်ကြောင့်လားကုသိုလ်ကြောင့်လားကုသိုလ်ရပါဗျာအိရှိမင်းသားဖြစ်ပါလေဆိုမှအာကုသိုလ်ကြောင့်ဆိုတော့ပလမဂျုံတို့ချလိုက်ပါဗျာအာကုသိုလ်ကြောင့်လားကုသိုလ်ကြောင့်လားဟဲ့ကုသိုလ်ရပါဗျာပြပါအာကုသိုလ်ကြောင့်လားကုသိုလ်ကြောင့်လားကုသိုလ်ရပါဗျာကဲတတိယဖြစ်ရတာလေကုသိုလ်ရပါအသက်ရှည်ရတာလေကုသိုလ်ရပါချမ်းသာရေးကောင်းရတာလေ အဘရေရုပ်ချုံမလာမှာလားလေပြုလို့ရပါမှာပါဟောပြုလုပ်တိုင်းအောင်းမြင်ပြီးတော့မှကြံစီတိုင်းအောင်းမြင်နေတာလေပြုလို့ရပါမှာပါစူဝါယေလုပ်တိုင်းအောင်းမြင်နေတာလေပြုလို့ရပါမှာပါနမေဂုံတိရင်ကြောကြတာလေပြုလို့ရပါမှာပါဒါပေမဲ့ကုသိုလ်ကြောင့်ဆိုကြ래ကွာရောက်လို့ဒီလောက်နမေဂုံတိရင်ကြောကြနေမှာတော့အဇာရတအေရှိစံဘဝရောက်နေရတယ်ဆိုတာဘယ်လမ်းကလာခဲ့တာလေပြုလို့ရပါမှာပါဒါကြောင့်ကုသိုလ်ဆိုတာအလင်းလင်းလေးကုသိုလ်ဆိုတာဘာလန်းလေ ဒါဖြင့်အဇတတ္ထဘယ်လန့်ကလာခဲ့တာတော့အမှန်ပါပါဘုရားအလန့်ကလာခဲ့တယ်ဗျာဟုတ်လားဟေ့နောက်ကြတော့ဒီလူတို့ကရောက်တဲ့အခါကြတော့ဘုရားသာသနာတော်လည်းရှိပါရဲ့ကနဲ့ဘုရားရှင်လည်းရှိပါရဲ့ကနဲ့စဉ်းသံအပေါင်းအသင်းတွေမှပြတာဆရာအတ္တမှတော့အရှင်သူတော်ကရနဲ့ပေါင်းသင်းမိအဲဒါကပြီးတော့ဟုတ်တယ်ငှက်ငငယ်ရွယ်နဲ့ရှင်မြပြည့်အောင်ပို့ကောင်းတာပေါ့ဟောငံငငယ်ရွယ်နဲ့ရှင်မြပြည့်အောင်ပို့ကောင်းတာပေါ့ငာဆိုတာတခြားလားဒိဋ္ဌိလား ရှင်မြင်ဖြစ်ကြင်တာကတဏှာရှင်မြင်ဖြစ်ကြင်တာကတဏှာပါဘ။အဲဒါပြင်တဏှာဆိုတခြားလားလောဘလား။လောဘပါဘ။ရိုးရိုးလောဘလားဒိဋ္ဌိနဲ့ရှင်နဲ့လောဘ။ဒိဋ္ဌိနဲ့ရှင်နဲ့လောဘပါဘ။အဲဒါပြင်ဒါအကုသိုလ်စိတ်ရဲ့ခေါင်းဆောင်ပေါ့။ခေါင်းဆောင်ပါဘ။အကုသိုလ်စိတ်ရဲ့ဘာလဲဟဲ့။ခေါင်းဆောင်ပါဘ။အလောင်းဆုံးသောအကုသိုလ်ရဲ့ခေါင်းတိကြီးဟာဘယ်သူလဲမင်း။ဒိဋ္ဌိနဲ့ရှင်နဲ့လောဘစိတ်ပြော။ မြန်မာလူပြောင်းရရင်ငါကောင်းစားရေးဝါရပြောပါလိုက်ငါကောင်းစားရေးဝါရပါဗျာပြန်ပြောပါဦးငါကောင်းစားရေးဝါရပါဗျာဘာသူသေးသေးငတေမှာပြ ியோ ဒီလိုလူမျိုးကို့မိသားစုကပาลายင်အိမ်တွင်းတော့တောင်ချမ်းသူရောက်နေတာမှတ်လိုက်တော့အမေအစီဘာရေးအစဉ်ပဲလားအဘေစီဘာရေးအစဉ်ပဲလားသူနားမလည်ဘူးညီမလေးတွေစားဘူးပလာကိုကိုကြီးစားဘူးလားသူနားမလည်ဘူး သူသိတာကဘယ်သူသိငရိပါမိရောငါစားရဖို့ငါဝေးရဖို့ငါလဲရဖို့ငါရှူရဖို့ငါစားရဖို့ငါရာမချရဖို့ငါဘယုတ်တုတ်ကလိုရဖို့ငါဆိုင်ကယ်စီးရဖို့ငါကားစီးရဖို့ငါဝေးရဖို့ငါ night club တက်ရဖို့ငါကိတ္တိပီတွားရဖို့နေရာကငါအတွက်ကိုပဲဦးစားပေးတယ်မိသားစုအစဉ်ပြေတာတွေမပြေတယ်သူနားမလဲဘူးမိသားစုရဲ့စီးပွားရေးကိုလည်းသူစိတ်မဝင်စားဘူးအရွယ်ရတာရောက်တော့လူကြီးရတာအီပေါ်တော်ကြီးဖြစ်နေတာ ဒါကြောင့်အထဲသာကြီးနေတာဘယ်နည်းမှသုံးစားလို့မရတဲ့အများကြီးမရှူလားရှိလား။ရှိပါရဲ့ဗျာ။တကယ်လူပေါ်ကြော့လူတော်တွန်းဟမ်ပောက်ပန်းလိုလူမျိုးတွေလောကမှာအများကြီးမရှူလားရှိလား။ရှိပါရဲ့ဗျာ။ဒါကြောင့်မေတုံမိဧဆတဲ့ယောက်ျားတဲ့နွားမှာသေပညာတတဘနွားတဲ့ဘုသာတဲ့အဲ့လိုခန္ဓာကသာလူဆိုပေမဲ့စိတ်တတ်ကတရိစ္ဆန်စိတ်တတ်နဲ့မချားအောင်ဖြစ်နေတဲ့ပုံကလည်းလောကမှာမရှူလားရှိလား။ရှိပါရဲ့ဗျာ။ အဲ့ဒါကိုတောတဏ္ဍာပိတကဝိမန္တာပေတဝုဒ္ဓပါဠိတော်မှာလူတရိစ္ဆန်လို့ခေါ်တယ်။ပါဠိလူရိစ္ဆန်ပါပဲ။အခုလိုကုသိုလ်နဲ့အကုသိုလ်တွေခွဲခြားဝေမံသိအောင်ကျူးစားရတယ်။အကျောင်းနဲ့အကျိုးကိုသိအောင်ကျူးစားရတယ်။ယုံဉာဏ်တို့ပြည့်ပြည့်တို့အမှန်တန်သိအောင်ကျူးစားရတယ်။အဲအဲ့လိုကျူးစားဆောင်ရွက်နေတဲ့ပုဂ္ဂိုလ်တွေကုသိုလ်ကောင်းမှုကိုပရိဒတ်လုံငန်းနဲ့ကျူးစားဆောင်ရွက်နေတဲ့ပုဂ္ဂိုလ်များကတော့ပရမတ်ထလူတဲ့ဗျ။ paramanda lu so da myama lu pyae myan myat da lu ba lae myan myat da ba kya ara myan myat da lu da kya ara a lung tu da kaung lu ni sin ne a mya aw taya puin sa yet tai tai sia ro u wa ba sia ro utaik ka pi ro bomon lu ara swa na da mya a le cha ne yok lu ko chesu pyu pe ni de so da ga do tu da kaung lu a lung ko myan myat da lu ni phit se jin lu lu mai ya me no အဇာတတမအခုလိုသင်္ကြန်ပူဇပြဲမဲ့ဆရာကောင်းတမကောင်းဆိုရယ်ပဝင်းချင်းမှာအရှင်သာရိပုတ္တရာတို့အရှင်မေါကလန်တို့အရှင်အာနန္ဒာတို့အစရှိတဲ့သူတော်ကောင်းကြီးဆရာတော်တမတော်တွေရှိပါယကနဲ့အေးအဲ့ဒီဆရာတမတော်တွေကိုမချင်းကပ်မိပနဲ့ဆရာဒေဝတာကိုတွားပြီးတော့မှဆရာတင့်ချင်းကပ်မိအဲ့ဒါဆရာအရှင်ဒေဝတာကိုတွားစစ်ကပ်မိတော့ဟိုကလဲပြောလိုက်တာမင်းကအဖေကိုတပ်ပြီးပြင်လို့ ငါကဘရာ o, ma, းက um ိ a, ုသတ်ပြီးတေ u, om, nah, ာ့မှဘရာ ua, းလုံမယ်ဆိ ta, u, ုတော la, ့မှအဲ့မှာဆရာတပည့်တွေအကောင့်တွေပေါ်လိုက်တာစည်စံအဖေကိုသတ်လိုက်တဲ့သန်းတွေးတာကြည်လိုက်တော့ရောက်ကြရည်လာတော့ကတော့ဒီပုံကဘယ်ကလာခဲ့တာမင်းကဘယ်မှာပါခင်ဗျာ gain အဖေကိုသတ်လိုက်ပြီးဆိုတော့ကစည်စံဘယ်လန်းကိုပြန်တော့မှမအောင်မြင်မှပါခင်ဗျာဒါကြောင့်အလင်းကလားအမောင်ရွာတောရှာသူလက်တယောက်ပဲ အဖေကိုပြန်တတ်တယ်ဆိုရဲကွာတွေ့ကြည့်လိုက်ဘသူနဲ့ဘသူရဲ့လက်ချက်လက်မည့်ရင်ဒေဒီနံလောပါရဲ့လက်ချက်ပြောပါလိုက်ဒေဒီနံလောပါရဲ့လက်ချက်ပါဗျာဩအပြင်ကတော့ပြောလိုက်တဲ့အကြံကြံအရှင်ဒေဝဒ်ကြောင့်လို့ပြောကောင်းပြောရှင်ပြောမှာပေါ့နော်အရှင်ဒေဝဒ်ဘလောင်ပဲတိုက်တွန်းတိုက်တွန်းလူတွင်ပါလို့နှွားကြိုင်ဆိုတာမရှိလားရှိလားပါဗျာအတွင်းလူပါလို့နှွားကြိုင်ခန်းတာဆိုလိုလို့ပဲ လူတွင်ပါလို့နွားချိုက်တယ်လို့ပဲဒီတိုင်းမဲ့ယောက္ခတော်ကိုပြောရအောင်အတွင်းနဲ့မှကိလေသာဆိုတဲ့ဒိဋ္ဌိနဲ့လောဘကရှိနေတဲ့အဲဒါကြောင့်မလို့ငိုချည်ရဲ့လက်တို့ဆိုတာအဲ့ဒါပြောတာဟမ်မစွတ်ခင်ကလန်းကျင်သူဆိုတာဒါကိုပြောတာပဲငိုချည်ရဲ့လက်တို့အဲ့ဒါငိုကြဲကလည်းဒိဋ္ဌိနဲ့တဏှာကရှိဘေးကလည်းမြောက်ပေးလိုက်တော့ဟောအဲ့ဒီမှာထိုင်တိုင်းကျမိဘကလည်းပြမန်စောက ကျေဇူးကံကျေဇူးစာဘာမှမသိတော့။ဒါကြောင့်မလို့ဒိဋ္ဌိတဏအာကြည်လံလွှမ်းမိုးလာပြီဆိုရင်တော့ပဝန်းကျင်ချိန်စားသိတော့မယ်။ပဝန်းကျင်ဘာဖြစ်တော့မလဲ?ချိန်စားပြောင်းပါပါ။အဲ့ဒါအဖေကိုသတ်မိလိုက်တဲ့အဇာတန်သပူလောင်လွလုံပူလောင်လွလုံတိုင်းကြီးပြရလဲအလုံးမလုံဖြစ်။တိုင်းကြီးကိုဒစိမ့်စိတ်တွေးပြီးတော့မှအဖေသေးတယ်ဆိုတဲ့သတင်းကြားကြရကနေတော့သူ့မှာ ညာမအိတ်နိုင်တဲ့ယောဂာကြီးဖြစ်လာတယ်ညာအိတ်တယ်ဆိုလို့ချင်းတည်းကလည်းလန့်လန့်ပြီးတော့မှ노လာအိမ်မဲဆိုကြီးတွေမက်မဲပြီးတော့လန့်လန့်노노တော့ဘုံ90ပြတ်တတ်ကမှာအမှလမ်းမလျှောက်နေရတာညာအိတ်လုပ်ကိုမရတော့တာအိမ်မဲကြိုင်ရင်အိမ်မဲဆိုကြီးတွေမဲအိမ်မဲကြိုင်ရင်အိမ်မဲဆိုကြီးတွေမဲအာရာမတားမိဘကိုပြမစော်ကားတဲ့သားသမီးဘယ်နေရာ twin လုံမရုပ်ကလေးပြောင်းမလို့ twin လုံမရဘူး ဒါကြောင့်မိဘမျက်ရည်ဒဇက်ตาသမီးတသက်မကြည် بوا တော့ဘူးဆိုတာဒါပဲジー वा ကည့်ရင်တော့မလည်းခွေယူကောင်းစားတမွန်တယ်ပဲအတည်းရဲ့ကန်တတ္တိလေးမကုံခင်ကတော့ခံစားဆန်စားရမှာပေါ့ဗျာဟုတ်ပလား ਈ ဒါကြောင့်ဘိုးဘွားရဲ့ตาတွေသမီးတွေမြေးတွေမြစ်တွေတူတွေတူမတွေအားလုံးကိုကျေစုပြည့်တယ်မိဘတัจကြီးရွယ်အိုများကိုမတိတ်ခင်တူးဆွကြလှုပ်ကြစဆောင်းရှောင်းကြเตမငုံနေတာအလားပဲ

တယ်လို့ပူဆွေးတော့ကရောက်နေဆရာချုံပိန်လိန်ချောက်သွားမှာပေါ့အဲ့ဒါဘုရားရှင်ကိုတော်မြတ်ကြီးကြောင်းတော်မှာတရင်တုံးနေတယ်ညဉ့်စင်ညတိုင်းနေ့စဉ်နေ့တိုင်းတရားကြီးအမြတ်စိတိုက်ကျွေးနေတယ်ဆရာကြီးအဲ့ဒါတရားနာကြားရအောင်တော့ဆရာစီဝကရင်ကျွန်တော်လူလိုက်အဖေကိုတတ်တတ်တဲ့သားလူစိုးကြီးဘုရားကဘလို့လို့လက်ခံမှလဲဗျာအာ မြတ်တော်မင်းကြီးအဲ့လိုမတွေးပါနဲ့ကျွန်တို့ရဲ့မြတ်စွာဘုရားမှာအဲ့ဒီလိုခွဲခြားဝေဖန်တဲ့စိတ်လည်းမရှိပါဘူးမင်းလူစုံမလို့မလားနဲ့မင်းတခုမလို့မလားနဲ့မင်းအဲ့တမှမလို့မလားနဲ့အဲ့လိုမရှိပါဘူးဟောတဏတတိအမတ်ကြီးတို့ခါတဲ့ခေါင်းကိုဆိုက်နေပြီးမှုတာတဲ့စင်ပေါ်ကနေပျောက်ကြမတတ်ကိုမှုနေတာ အဲ့ဒါတဏ္ဍတိအမတ်ကြောင်းတက်ကိုဝင်လာတော့ဒိဟိတိုင်နဲ့ဝင်လာတာမူယူပြီးတော့မှအဲ့ဒီအယတမကြီးလည်းပဲဘုရားရှင်ကိုရမကြီးတရားရင်မြစေတိုက်ကြွရောဟောအခုတော့အရိယာကိုဖြစ်လို့ပါဗျာအေဂျန့်လို့ပါဗျာအဲ့တော့အယုမကြီးပြည့်တဲ့ဝိလစ်လိတွေဖြစ်နေတဲ့ဗဒါစာရိတောင်မှဘုရားရှင်ကိုရမကြီးဟောကြတော့မို့လို့တူတော်ကောင်းကြီးဖြစ်သွားပါလေဗျာ ရှင်မရေတပီတော်လေးတလုံးကလည်းကြားလိုက်ပါလေဇံပုက္ကဆိုတဲ့ပုဂ္ဂိုလ်ကြီးဟာအတည့်ရဲ့ဝွချွေးကြောင့်ဘာအဝတ်မှလမ်းမဝဲရမစင်တွေကိုစားပြီးတော့နေရမြေကြီးပေါ်မှာအိပ်ပြီးတော့တော်တဲ့တောင်းထဲမှာပဲနေပြီးတော့မှအဲ့တော့မစင်တွေစားပြီးတော့တုံးလုံးကြီးနေပြီးတော့မအိပ်ရတဲ့ပုဂ္ဂိုလ်ဝွချွေးကြောင့်မစင်တွေစားနေရတာပဲလူတွေကလည်းအံဩစရာအောက်လိုက်တာဗျာတဲ့အဲ့ဒါကိုခေါင်းမာတဲ့အစ်ကိုကိုဂျစ်နေတဲ့ရဟန္တာကြီးဆိုပြီးတော့မှ ไอ้ตุงลุงนี้နေယူတော့မစင်နေစားနေတဲ့ပုံပုံရဟန်းတာဆိုတော့ကိုးွယ်ကြွယ်လိုက်တာဗျာတဲ့អ៊ំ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 យုံๆๆๆနေတာပဲတဲ့ဘုទ္တလက်ထက်มาဘုရားလက်ထက်เฮ้ဘုទ္တလက်ထက်ไล่ဘုရားလက်ထက်ပါ။အဲ့တော့ဘုရားလက်ထက်တောင်းမှာလူတွေပုထုစင်တွေဟာကိုးွယ်ကြွယ်မှုတွေဟာအဲ့လောက်တိဟမ်ဘယုတ်တုတ်ကနိုင်နေတယ်။អ៊ំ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 យုံๆๆๆဆိုဟုတ်လားမသိမဟုတ်လားမသိ ကိုယ်ပိုင်ညာကမရှိအမေတော်နားနဲ့လို့နေမှာပေါ့။ဟိုနေရာကနာမကြီးဆိုပြေးပြီဒီအမေက။ဘယ်နေရာနာမကြီးဆိုပြေးပြီ။ဘယ်မှာနာမကြီးဆိုဒီအမေပြေးသူ့မနဲ့လိုက်ထိနေတာကိုချိုး။ဟုတ်လားနော်။လိုက်လိုက်ထိနေရတာဟိုလေပြေးခြင်းဒီတော့တရားသမားကိုကွ။တရားသမားဆိုဘာလေးဆိုသွားသွားခြင်းနေပြီ။ဘာလေးရဲ့ဆိုသွားခြင်းနေပြီ။အဲဒါမျိုးလေးတွေပေါ့။အဲ့တော့တိတ်ပြီးတော့မှတရားလွန်ကဲသွားလို့ပဉ္စဉာန်နဲရင်လဲအလိန်ခံရတတ်တယ်။ဘာခန္ဓာလဲ။ ပေါ်မလဲကြိလိုက်သာမအောင်ဗျဒီတော့တုံးလုံးကြီးနေပြီးတော့မှာဒါသူရွေးဝေကျွေးပဲဗျာအဲ့တုန်းကယဟန္နာကြီးကိုဒီမဲ့ကိုတော့တပိတော်တက္ကလူတဲ့ဆုံးကုန်စားမဲ့စာကိုတော့ကြီးမစင်စားတာကမှာညအောင်မယ်လို့ပြောခဲ့တဲ့ဝစီပေတာထီတိုင်းရှာဒီမဲ့ကိုတော့တပိတော်တက္ကဝတ်နေမဲ့စာကိုတော့ကြီးတုံးလုံးနေတာကမှာညအောင်မယ်လို့ပြောခဲ့တဲ့ဝစီပေတာထီတိုင်းရှာဒီမဲ့ကိုတော့တပိတော်တက္ကလူတဲ့ဂရณฑ์နဲ့အိတ်နေမဲ့စာကိုတော့ကြီးညည်းကြီးပေါ့အိတ်တာကမှာညအောင်မယ်လို့ပြောခဲ့တဲ့ ဝစီပေတာထေတိုင်းရှာတပိတော့တကာတုတဲ့စတတတဲ့ကောင်းရိပ်နေမအစာကုတော်ကြီးရဲ့အုပ်ကောင်းကိုအမုတ်ခွနဲ့ဆွဲနှုတ်တာကမှမြန်အောင်မလို့ပြောခဲ့တဲ့ဝစီပေတာထေတိုင်းရှာအဲ့ဒီဝစ်ကြွေးတွေအဲ့ဒီကံကြွေးတွေကိုခန္ဓာနဲ့စက်လိုက်ရတာများဟမ်ချမ်းတာရမိပါကနဲ့ပြိတ္တန်နေခါလို့တထေသအများဘာအဝဲမဝပေးလို့မရဘူးခိုင်းငငယ်တွေကမိခင်ကလို့ကျိုတိုက်ကြွေးလဲမရဘူးမိခင်တို့လည်းလက်မခံဘာအစာမှလက်မကမူး วจรญาณជីလိုက်တာกูโชยตุขขณะกูก็ถอดแมสินตุเปลี่ยนซาเนียะไกลจ้าวเสียกาก้องเจกะดาจำไม่รู้ยกกะโลชาเก็นซาริมผิดชัดสินเน่บาละชาเก็นซาเปียนเปิอบาเก็นซาละชาเก็นซาเปียนจ๋อบาเก็นซาละจันเนอุ๊นอกเก็นซาโต้ยเก็นซาโบเก็นซาญันเก็นซาตะบวซาตะนัดซาปี้ปี้คันย่ะเหอะริชาเก็นซาก็รอตวบิตะตะนองดุขข์ยอกมาบาเก็นซาละเฮ้ชาเก็นซาชาเก็นซาตีละ ဥချတို့လို Konzara ပုတ်ကိုကြတာပဂတိရှာကင်းစာဟုတ်ပလားเนาะဥချကဆွန် Konzuko မြ мян များစာမြ мян များစာနော်သူစားတဲ့ကွန်အနက်ကလည်းပြင်းထန်လိုက်တော့ပြောမနေတာခုနကလည်းပြောမလို့သာသနာကိုကြည့်ညို့ရင် Konzara ਨੇ သူတော်ကောင်ထုတ်ချင် Konzara ਨੇ အသက်ရှိချင်း Konzara ਨੇ ဟွန်းဘာမှလည်းကျေကျွတ်များတာမဟုတ်ဘူးကိုယ်เสียကိုယ်တကဆိုပြောရမှာပါဘာလို့ပြောအောင်ချစ်လို့ပြောတာပေါ့ဘာလို့ပြောမဟုတ်ပဲပြောမလားသူသူဘာအစားစားပေါ့ ပဲပ yeah. so, like nice ြောမပြောဘောဟ ला ချစ်လို့ပြောရမှာအဲ့ဒါကဟောဥချိုစားတာကရှားကင်းစားရိုးရိုးกินစားအဲအမေတော်နန်းတွေတို့ဟာဒီအမျိုးသမီးတွေသူများအကြောင်းမပြောရမနေနိုင်တာကအဲ့ဒါကရှားကင်းစားဘယ်လိုအဲ့ဒီရှားကင်းစားကအပေကိုကျေးဇူးပြုမှာဟွအဲ့ဒါမှဒါသူများအတိတ်နဲ့တော့မယ်ဆိုအဲ့ဒါဗာကင်းစားလဲဟဲ့ရှားကင်းစားပါဘူးမတ်တာကဲ꿰ပလာဟဲ့မတ်တာအမျိုးသားတွေစားတဲ့ကုန်းကလဲဗာကင်းစားတော့ သရီတာတာသရီတာအိုက်ကေစာရောကိုင်းတဲ့ပတ်ဆောင်လေးရောင်းပြီးတော့မှလူကမတရားသေးဘူးတခါဓာတ်ပြေကောင်ပြုတ်ထွက်လို့ဟမ်ဘုန်းကြီးတငငယ်ချင်းညီအများကြီးတွေ့ခဲ့ဘူးလေညာအိတ်တာတာမှာကုန်းကွန်ကြီးအိတ်တာအဲ့ဒါနေကေစာတွေပြုတ်ကွနာအမေတော်နတ်ွရေဥချိုကိုကွန့်ဖြတ်ဖို့ပြောတာညစိတ်မစိုးနဲ့တော့အမေတော်နတ်စိတ်စိုးသလားဩမစိုးပါဘူးတတိတော့မနိုင်လွတ်လွတ်ထားတာဖေညာဟဲ့လား เอ้เอเอโคชิอะเดกาเลยปล่อยออกมาป่ะเข้าป่ะเฮ้เอ๊ะถ้าจังโตอาลุนะไม่บานญีกุมมาเสร็จรอหมุดรอหมายอีถ้าจังอ๋อโกอวยๆเลยยอกกุมอีอจุไม่ရှိတဲ့ဟာဘာမှမလုပ်ဘယ်နဲ့တခဏပြေးရလုပွားအနစ်ရှိအောင်จุ za ချက်တန်ဖို့ရှိတဲ့ဘွားမှာအနစ်ရှိတဲ့လူသားနေပြတ်မလုံလားလုံလား လူလည်းတော့ဒါကြောင့်လည်းတော့အခုခေတ်ကုန်းနဲ့မှာထဲတဲ့စ <laughs> ီးရီးကလည်းဘာတွေမှလက်မသိဘူးကမီကယ်ကြီးကလည်းများပါပြီတဲ့အိန္ဒိယလာတယ်ဝင်လာတယ်စီးရီးဘာတွေနဲ့ဘလို့လုပ်ထားမှလက်မသိအန်နီယကတိတ်မြာလုံးလုံးဒါကိုတက္ကရာကြီးတွေကိုတက္ကရာကြီးတွေအားလုံးကိုကျေးဇူးဆတ်တာဟုတ်ပလားဟေ့အေးနောက်တော့မှအမျိုးသမီးတွေလည်းပဲဟိုအเจ้าပြောချင်းဒီအเจ้าပြောချင်းသူများအတိတ်နဲ့ချင်းအဲ့ဒါဗာကင်စာနားကိုပြောတာဟဲ့လားဟေ့နောက်ဆိုအချင်းချင်းရတာဟဲ့ကောင်မကြီးငါပြောအောင်မနဟင်ရှာကင်စာဖြစ်မနနီ တရားတရားဘာလို့မပြရမလဲသတိပေးချိန်တရားတရားချိန်ဘာလို့မပြရမလဲသတိပေးသတိပေးရမှာပေါ့ဟိုမှာချိန်စမ်းအဲ့ဒီမှာရှာကိုအလုပ်လိုက်ပြန်မှာရဟနာကိုပြင်မှာပြလိုက်တာဒါ ंस ဆိုတကာလဲသူ့အချိုးပေးလက်ကိုကြားတဲ့အခါကျတော့ကိုက်မစင်နေစားလို့သတိကျတော့ပြရားရှေကိုတော့မြတ်ကြီးကအဲ့ဒါကျွတ်တမ်းဝတ်မဲ့အရေးကိုမြင်တဲ့အခါကျတော့လေအရှက်မရရေတဲ့ကျွတ်တမ်းဝတ်မဲ့အရေးမြင်တဲ့အခါကျတော့အဲ့ဒီ ဇံပုကဆိုတဲ့ပုဂ္ဂိုလ်ကြီးမစင်တွင်းနဲ့မှနေတာကိုလေဖယားရှင်ကိုရောမြဲအဲ့ဒီမစင်တွင်းထဲထိလိုက်ပြီးတော့တရားဟောပေးတယ်တဲ့ကြီးစန်းဦးချောကရုဏာမေတ္တာမကျူလာကြီးသလားအလုံးမတက်မြတ်စွာဘုရားကရုဏာမေတ္တာအလုံးမတက်ကြီးမားပါ रे တဲ့အဲ့ဒါတော့အရှင်မရရေတဲ့ဖယားနောက်ကိုကြွပြီးတော့တရားနာပါတဲ့ပူလောင်မှုတွေညှင်းအေးပါ रे တဲ့မြတ်စွာဘုရားဟောတဲ့တရားကလေဂျာနာယုံမင်အဘုံစေရေးခြင်းလေချမ်းသာခြင်းမိကံလဲ လွန်စ ab ွာငြိမ်းချမ်းတဲ့ဘာဏ္ဏနဲ့မှန်လေရော့ကောင်းစွာမတွေ့ဟောကြတော်မူအာဗပါဤယောဂိတူပုံပုံတို့ဥစ္စရောပန္နနဲ့တို့တို့အားလုံးတို့တူတော်ကောင်းတို့ကိုးကွယ်စိတ်ကြတဲ့မြတ်စွာဘုရားရဲ့တရားတော်သည်ချာနာယုံပင်အပူစင်တဲ့ဟေးချာနာယုံဗါရဲ့တော်အပူစင်ပါဗျာจิตလင်ချမ်းသာจิตင်ဗါရဲ့လေချမ်းသာတဲ့ခြင်းပီကလည်းလွန်စွာငြိမ်းချမ်းတဲ့ဘာဏ္ဏနဲ့နဲတဲ့จิตပြီးจิตပြီးသွားရင်လည်းငြိမ်းချမ်းတဲ့ဘာဏ္ဏံကိုကျေဇူးပြုမယ် ချာနာယုံပင်အပူဆင်း၍စိတ်လျံချမ်းသာခြင်းမြစ်ကလည်းလွန်စွာငိမ့်ချမ်းနိုင်ပါနဲ့မှတ်လိုက်ရော့ကောင်းစွာဟောကြားတော်မူအပ်ပါ၏တဲ့အစဤကောင်းခြင်းအလေဤကောင်းခြင်းအဆုံးဤကောင်းခြင်းကောင်းခြင်းအမျိုးမျိုးနဲ့ပြည့်စုံတော်မူတဲ့အတွက်ကြောင့်မြတ်စွာဘုရားတရားရဏအရှင်မြတ် NaN ယုံသိမှာတဲ့ gain ကြံရတော့ဆရာကတော့ပြောကောင်းကောသွားမပြဆိုတော့ဘုရားနောက်တရားသွားနာဘုရားတရားဟောရင်တခြားတရားလာသစ္စာတရားလာ၏သစ္စာတရား ကဲသစ္စာကဗမန်ရှိတယ်ခန္ဓာမှာရှိဟုတ်တယ်ဟုတ်တယ်သစ္စာဗမန်ရှိခန္ဓာမှာဟောအဇတတ္တမှာလဲခန္ဓာဗဓမာကတုတ္တတော်ကောင်းတွေမှာလဲခန္ဓာဗဓမာဟောတရားလေးနာနေနဲ့ခန္ဓာကိုယ်ကနာတယ်ထုံတယ်စဉ်းနေကြတယ်ကြက်တယ်ရားတယ်အောင့်တယ်ပူတယ်ဣတယ်လို့တယ်ဉိနဲ့တောက်နေတယ်တင်းနေတယ်ခန္ဓာကမပြောင်းဘူးလားမပြောင်းဘူးမပြောင်းတဲ့အခါကျနာတို့ခြင်းကြက်ကြဲလေးများပေါ်လာရင်တအားတို့မလို့အဖေတို့မေတို့ရေနေရတာတာချမ်းသာသလားစိတ်ရဲသလား ဟဆရရဲဆိုတာကခေါင်းခိုက်တလေးပေါ်လာရင်မဘလို့ခံရရလဲနေဆက်ခါအော်ဘိုက်နာရလေးပေါ်လာရင်ကောနေဆက်ခါအိုးနောက်ကျလေးများတက်လာရင်ကောနေဆက်ခါမလီခါလေးများနာလာရင်ကောနေဆက်ခါမလီဒူးကောင်းလေးများနာလာရင်ကောနေဆက်ခါအော်နာရထုံနာစင်နာခိုက်တာကြဲတာဘယ်ဒမာလေးပဲပေါ်လာပေါ်လာသူတော်ကောင်းတို့ရေမဘလို့ခံရရလဲနေဆက်ခါဟဲ့ဘု து လေနေဆက်ခါရတာဟုတ်တယ်နေဆက်ခါနေရတဲ့ခန္ဓာကြီးကဘာသစ္စာ नैसय ပြံပိတိရဉ္ဉံကမကသစ္စာဒေသနာဉာဏនុတရေနာဉာဏံပေတ္တတဉာဏ်ထုတ်ရတ္တဟောတိဒေသနာဉာဏនុတရေနာဒေသနာဉာဏ်ကိုအစဉ်ရှာသည်ဖြင့်ဉာဏ်ဉာဏ်သိပေတင်တ္တခဏတွင်သလသည်ဖြင့်အဇတ္တပြရှင်မင်းနာကတရားနာဉာဏ်ကခန္ဓာလေပြောနာကတရားနာဉာဏ်ကခန္ဓာလေဟောအခုဘုန်းဘုန်းကတရားဟောနေပြီ တရားဟောင so, ် so, laughter, that, းရ <A> ဲ <Dogs> ့ယေ uh ာဂ <A> ိတုခန္နာကရဩတနေ့လဲပြိုရမယ်ဆိုတော့ခန္နာကရကကျင်းတဲ့သဘောလေးပေါ်လာတော့ဩခန္နာကလည်းကျင်းပြနေပြီဘုံဘုံကလည်းတရားဟောင်းနဲ့ကျင်းနေတာကျင်းတဲ့သဘောလေးပေါ်လာတာဘာလောက်ခံနေရလဲအဲ့တော့ယောဂိတုရဲ့ခန္နာကရကျင်းပြနေတော့ဩနှိမ့်ဆက်ပြန်ပြီဟုတ်လားနာကတရားနာညာကခန္ဓာလက်အဲ့ဒါကိုပြောတာဗျဟာတရားဆရာတစ်ပါးကဟေးခန္နာကရမန်အောက်နာလေးပေါ်လာရင်လည်းနှိမ့်ဆက်ပြန်ပြီ နာလေးပေါ်လာရင်လဲနေဆိုင်တယ်ပူလာလေးပေါ်လာရင်လဲနေဆိုင်တယ်အေးလာလေးပေါ်လာရင်လဲနေဆိုင်တယ်လှုပ်လာလေးပေါ်လာရင်လဲဟာပယ်ထမလေးပေါ်လာပေါ်လာဘလို့ဆုံရမလဲနေဆိုင်တယ်ဟာအဲကြောင့်နှိမ့်ဆက်ပြပြီဆိုတော့ခန္ဓာကလည်းပဲနာထုံချင်းကိုက်ခဲပြပြီဆိုကြပါစို့ဟာဘုံမုန်းတို့ကလည်းဒီမှာဟောတယ်မဟုတ်ဆိုတော့ပြားကြီးကလည်းတရားကိုလေးတဲဟောနေပြီ โกะอะเลนนาคตญาณานินก็ในโดมาฮอขันนาก็ปัดบิบะอังคะเนนาคะเนทุงคะเนจิงคะเนไก่คะเนแก่คะเนขันนาก็ปัดบิสุโดอะเลบะโลซมยไล่มะเลให้นเซอเปียมีเย่เย่เปียวให้นเซอเปียเสียเราพยาเย่ละขันนาบอบาย่อออฮอให้นเซอเปียโดอะเลขันนาบอบาแห่ให้นเซอเปียอออะไรขันนาบอกูญัญนี้เนี่ยเล่ไล่ได้ไอ้กาจอนากาตะยานาญัญกาขันดาแห่เปียวบาออ ခန္ဓာလဲလိုက်တော့ခန္ဓာကနှိပ်ဆက်နေတဲ့ခန္ဓာကြီးကဘာသစ္စာလောကသစ္စာပါပဲ။အော်နှိပ်ဆက်ပြန်ပြီးသိနေတဲ့ဉာဏ်ကမကသစ္စာအဲ့ဒီမှာအစတတ္တလီနာကတရားနောက်ပြီးတော့ဉာဏ်ကခန္ဓာလဲနေတဲ့နှိပ်ဆက်ပြန်ပြီနှိပ်ဆက်ပြန်ပြီအာဟုနေကပေါ်လဲနှိပ်ဆက်ပြန်ပြီဒီမှာပေါ်လဲနှိပ်ဆက်ပြန်ပြီရှုမိုင်းတော့အိုးကောင်းလိုက်တဲ့တရားဟုတ်လိုက်တဲ့တရားအမှန်လိုက်တဲ့တရားနာကတရားနဲ့ဉာဏ်ကခန္ဓာလဲနေတဲ့အချိန်မှာ ပူဆွေးတာလေတော့ကောင်လေးလာသေးရဲ့လားအဲ့တော့ဖြစ်ပြဲ့မဲ့がいလို့ခန္ဓာပေါ်ညာရောက်တော့ကိလေသာကဝေးတာပေါ့ကိလေသာကဘာလဲဝေးတာကိရသာကဝေးတော့ရင်ထဲမှာကအေးလာတယ်ကိရသာကဝေးတော့ရင်ထဲမှာကအေးလာတယ်ခန္ဓာပေါ်ဘာရောက်လို့အေးလာတာဟောဒါကြမလို့နှိစ္စကံနေရတယ်ခန္ဓာကြီးကဘာသစ္စာနှိစ္စပြောင်းပြီးသေတဲ့ဉာဏ်ကဘာသစ္စာဟောသေးသွားတယ်ဝေးနေတဲ့ကိနေတဲ့ကိလေသာတွေကသမှုရိယ သမုဒ္ဒရာလေးတွေကင်းဝေးတော့ရင်းနှမအေချမ်းနေတဲ့တဘောလေးကနိရောဓတ္တဆာတခါတော့အိုးကောင်းလိုက်တဲ့တရားမှန်လိုက်တဲ့တရားဟုတ်လိုက်တဲ့တရားတရားလေးနာနေနဲ့ဖြတ်စွစ်စိတ်ကပြန့်လွင့်သွားတာဟာတရားကောင်းလိုက်တာငါကလည်းလူဆိုးကြီးလူမှိုက်ကြီးအဖေကိုတတ်မိတဲ့သားလူဆိုးကြီးတရားလည်းကောင်းလိုက်တာ nga li ngeng ngere ka mya di tia ri ti ka mae so yin nga amay ko le ma pye ma ba bu nga a phe ko le ma so ga ba bu tia li na ni ne tu sit taw ma kaung phet twa le sit taw wan ne twa le tu tia li na ni ne wan ne nga ngeng ngere ka di tia ri ti ka mae so yin da ja m lo le o mi ken ma ken che su shin do ya ni lu ngai naw we lu ji de ka li ka li a the ma de ne ha la yi ကလေးကောင်းမှလူကြီးကောင်းမှလူကြီးကောင်းမှအလုံးကောင်းမှလဲဗျအလုံးသွားပါရလားရ။ဒါကြောင့်မလို့ဒါကြောင့်မလို့အလုံးသွားတော့កောင်းတယ်။ကလေးဘုရားကလေးကအိုမပုတ်ကြီးអូបុសិងဝဲអိုးတွင်နေកတະဇရလာမပြတ်မသက်တិရှိနေတော့တော့တွဲတာကလေးမျက်လိုက်ရင်ဘ야တသိဘာသာစိတ်ကိုခနဲ့နိုင်မသက်ចောင်းចောင်းពុទ្ធោဝါរីဆွေ၏တွင်မိကိုစီခနဲ့စေတ ड़ी အခုបងကြီးတော့목က္ကမဆိုធੂកុបៃထេតန်းចောင်းទៅថាបងကြီးអភ័យនេះដែរអភ័យនេះដែរ

လေမာရင်းချတဲ့ဓမ္မအတိလေးလေရအောင်ဆိုတော့မှသူကိုပဲတက်တဲ့ចောင်းရတဲ့ចောင်းနိုင်ចောင်းဒီဆရာကြီးတွေ ਨੇ အကုန်တိုင်မြင်နိုင်ပြီးတော့ဘုန်းဘုန်းတို့တတ်တတ်ယူတော့မဟုတ်ကြပဲတယ်မနေ့ပြန်ဆိုရင်ပဲဘုန်းကြီးလားလီစုဖီတကောကလီစုဓမ္မယုံမာဘုန်းကြီးဒါဟောပေးဦးမယ်လူငယ်ထုတရားပွဲမနေ့ပြန်တပက်ကကြတော့ဘကအနာပိုင်းပတ်မှတ်လေပြင်ចောင်းမှဟောကြားပေးတော့မှာဖြစ်ပါတယ် အရာပေါ်ရုံမှာလူကြီးတွေဟောရတဲ့လူငယ်တွေဟောရတဲ့ကြောင်းမှလည်းတရားစကားဝင်နေကြတဲ့ယောတိများကိုအလုတ်တည်းအလုတ်ပဲတရားတွေဟောရတဲ့အခါအားလုသာအစီအ uri ထိုင်ရတဲ့ဘုန်းကြီးတို့မှာတနေ့ကုန်တနေ့ကမနာတာမအားတာအလုတ်လုပ်နေရတယ်။ဘာကြောင့်လဲ။အာလုံတော့သူတော်ကောင်းတွေနှလုံးသားတဲ့ကိုဓမ္မစကားနေ့တိုင်းကြားကစိတ်ဓာတ်ပွင့်လက်ទីညာန်ထည်တယ်ဗျ။ဟုတ်ပါလားနော်။တရားစကားတွေနားပါများတဲ့အခါစိတ်ကလေးကဘာဖြစ်လာမလဲ။နုညံ့လာမယ်၊ယဉ်ကျေးလာမယ်၊တိမ်မြင့်လာမယ်။ ဒီတက်ရည်ရွယ်ပြီးတော့ဘုရားညိုကျေးဇူးဆက်တယ်လို့မှာမယ်เนาะဟောဒီတက်အတ္တိပညာတိုးတက်တဲ့ပုံစံကြတာခန္ဓာပါဘာရောက်မလဲငြိမ်းအောင်ပါ။အခုတော့အဇာတသစ္စာဩငှာငငေရုံးကဒီလိုအတိဒီတရားမျိုးတွေနာခဲ့ရရမယ်ဆိုငာဗပိလက်မစော်ကားပါဘူးငာမေမေးကိုလက်မပြမပါဘူးတဲ့ဒါကြောင့်မလို့ငယ်စင်ကာလကမိပါတို့တတ်မှတ်တဲ့စစ်စစ်ခေရန်သူတဲ့ညံရှုသူပိုလ်လူတဲ့ပွဲချမဝင် ဟင်တာကွင်တောင်းစဉ်ပြူလွအလဲပင်းချီချင်းနဲ့ပုံမှုနဲ့အောင်းအဟိုင်းကြီးနဲ့ဒူးစွာတဲ့တာသမီတွေကငယ်စဉ်ကတည်းကတကဲကိုပြုစုစောင့်ရှောက်ကြမှုမလုံလားလို့လားလုံပါဗျာလိမ္မာအောင်ယဉ်ကျေးအောင်တိတ်မြင့်အောင်နူးညံ့အောင်ဟုတ်ပလားနော်တို့တောင်းကချင်းမှာလည်းဓမ္မစကူဓမ္မကြီးချင်းလိမ္မာယဉ်ကျေးလိမ္မာဓမ္မတင်တယ်ဓမ္မလည်းရှိတယ်နော်အေးရှိတယ်ကြိုးစားပြီးလို့မပြည့်စင်တဲ့ကွနော် တကယ်အလွန်မနာကျေမှုများပါတယ်ကိုကြီးကကိုရွာကကိုညီငယ်နှမငယ်လေးတွေအနာကမျိုးဆက်တဲ့တားသမီးတွေဝန်းနှမ်းမှာဘာသာရေးအသည့်တစိတ်လေးတွေခတ်နှိပ်ပိနေတာတော်တော်ကိုကျေမှုများပါတယ်ကောင်းပြီအဲ့တော့အာဇာတတ်လေးတရားဝတ်ပြီးလို့သာပြန်သွားတာသူများတွေကသွားတာပန်တကာတကာနေဖြစ်ကုန်တာအာဇာတတ်ရှင်ပြန်ဖြစ်ပြတော့မြင်တယ်ဒါမှမဟုတ်သွားတာပန်တီကိုမရလိုက်ဘူးဒါကနဲ့မြတ်စွာဘုရားချက်သားချက်သမီးတို့တဲ့ဟဲ့အာဇာတတ်ရှင်ပြန်ဟာလေးတဲ့ อเปกก็มาตักกันดีตะยาเว้ออสงมาต้อดาบันตีมาไก่ตะยาเว้ออสงมาบาตีมาละอะกูต้อดาบันตีคว้ยยาละเยล่ะมีมาครับอะกูเตยได้အကကြာတော့လောဟကုံဘင်းငွေရဲมาဗျะအခုအခုငွေငွေရဲခံနေရတော့လောဟကုံဘင်းငွေရဲဟမ်လာတော့ငါဘဲကလာခဲ့တာတော့ไก่ပြန်တော့ဘဲกูပြန်သွားละโอ๋နှျောဆရာកောင်းလိုက်တော့มาပြောမနေねဟဟล่ะ ဒါပေမဲ့ဒုသရကောင်းနေမှာလေအတည့်ရဲ့ရှင်းပုံးရှင်းကန်ရှင်းလို့လူပွားလဲရသစ္စာတရားလဲမတွေ့ရဘူးလားမတွေ့ပါဘူးမေကောင်းစွေကောင်းဆရာကောင်းသမားကောင်းတွေတွေ့ရတယ်ဆိုတာစဉ်းစားကြည့်ပေါ့ယောဂလူရဲ့ဘဲလန်းကလာခဲ့တာတော့မင်းနားပါဘူးအတိကြတော့မှယောဂလူဟမ်တာယီတမီစီဝါယီနိုင်ငံရေးလူမှုရေးဒီအရေးတကအရေးမတိချတဲ့အရေးတွေနဲ့အချိန်တိုင်းဂုံပြီးတော့မှဟမ်ဆာဆာတောက်တာရှာရှာပုတ်ပုတ်ယုံယုံကန်ကန်မွေးလာရှာဆာနာပြအိုးသေးဒါနပြေသိသွားမယ်ဆိုတော့အမလီကြောက်เสียရပါလားဦးချိုကြီး လာတော့ကတော့เบကလာแกတော့กันผิดแปลไม่เหมือนตัสสะไม่ติขันนะญัญญะมญะมันเปียะโลกก็တော့เบโกเปลี่ยนมาแล้วอ๋อนักฎาเมอะอ лень เนเปลี่ยนละบ่สึกกุมบกุนเน่တော့ဟုတ်လားยะมหาทมุตตระเเละมาจอกแกละติละลงจะตวายเปลี่ยนปอละบ่ล่วยมั้ยอืออะไรพะยาศิโกတော်เมญเจขันนะวะกะตายย่อมมาเตเตเจเจอุหม่าไปได้มหาทมุตตระเปลี่ยนแล้วก็ละติละลงจะเยก้านหม่อมมาเปลี่ยนปอละบ่ไม่ล่วยตึโลเบะเตะ လူဘွားကလည်းပဲအပယ်လေးပုံကြာသွားလို့ရှိရင်အပယ်လေးပုံရောက်သွားရင်နောက်တော့လူဘွားလူက္ကတာပြန်ရဖို့လွယ်မလားမဖြစ်ပါဘူးခင်ဗျာနိုင်ရာစားဘွားအပယ်လေးပုံဆိုတာဟဲ့လားဒါကြောင့်အလမဏကြောက်เสียကကောင်းလွန်းလို့ရောက်ကွအဲ့ကိုပြန်မရအောင်လွန်းအလဲနဲ့ကလာပြီးတော့ဒုက္ခဘဲကိုပြန်နိုင်အောင်လုပ်ရမလားမဖြစ်ပါဘူးအလဲကိုပြန်နိုင်အောင်ကြိုးစားအလဲကလာပြီးတော့ဘဲကိုပြန်အောင်ကြိုးစားမလဲမဖြစ်ပါဘူးအရှင်သာရိပုတ္တရာလောင်းလျာအရှင်မေါကလန်ဆိုတာချမ်းသာတယ်လी အာမိဘတွေကလည်းကြည်ကြည်တက်ချမ်းသာကြော်ပါလေဒါလူမျိုးကြီးတွေပြီးတဲ့အခါကျတော့လည်းနှောင်းကျတော့ကျွတ်တန်းဝင်ဖို့အကြောင်းများရှိလာတော့တန်ဝေကညံနေရပြီးတော့မှဖယားရှင်ကိုယ်တော်မြတ်ကြီးธรรมကိုရောက်ဖယားရှင်ကိုယ်တော်မြတ်ကြီးဟောကြားတဲ့သစ္စာတရားတွေနာကြားမှတ်သားပြီးတော့မှဖြစ်ပြည့်မြုံဆုံးခန္ဓာပေါ်ပါရောက်လို့အာဒီကနစ်ဆက်ခန္ဓာရတဲ့ခန္ဓာကြီးကပါသစ္စာဒုက္ခသစ္စာနစ်ဆက်ပြမီးတည်တဲ့ညာကသစ္စာတရားတွေဒိဋ္ဌိအစရှိတဲ့ကိလေသာတွေက မုတရာရ်ချရရာသရသတပြသသတလတစပတတကနတပပ်တသ်ပတာကတရရ်အတပရ်ရရခသပကာရရရမကတရာရရတည်လု်ဝဲရအကလကကပင်ဖရ်တင််လာတုာလည်ပေလင်ငကလာခဲ်။ ไกลเปียเนาะแล้วเบယ်ကိုเปลี่ยนตัวละโอหลော်မျိုးเนี่ยลောกะมาไม่ชิวล่ะชิดล่ะเยได้จังหลุบัน1မျိုးแห่1မျိုးครับนะมาติกอ่ะอํามองงาลาอํามองยัวตวัชาตุลเลเตยบเนี่ยอํามองงาลาอะเล็งยัวตวัชาตุลเลเตยบตบอะเล็งงาลา အမောင်ရွာသွားရှာသူလက်တယောက်ပဲလိမ့်ငလင်းငါလားအလင်းရွာသွားရှာသူလက်တယောက်ပဲလူပဲမျိုးပါလိုက်သိလားပါဗျာအဲ့ဒီလူလင်းမျိုးတကနေ့တို့အားလုံးတို့တော့ကောင်းတို့ရေအဲ့ဒီ1နဲ့3ဒီရုတ်တော်သူ1နဲ့3ဒီတွဲတော်သူပါဗျာ2နဲ့4ကအမြတ်တော်သူ2နဲ့4က တင်နဲ့၃၅နှစ်နဲ့၄ကအဲ့တော့ယောဂလ <c oughs> ူကရုတ်တော့သူတွေဖြစ်နေသလားမြတ်တော့သူတွေဖြစ်နေသလားမြတ်တော့သူတွေဖြစ်နေမှာလေဖေဟာဟိုမှားမှာဆိုလို့ကူးပြေးပစ်တာဟိုမှားပြေးလိုက်ဒုက္ခရောက်သွားမှာဆိုလို့ဘာတွေဖြစ်နေလဲဟဲ့ကဲဒါမြတ်တော့သူတွေဖြစ်နေနေဆိုရင်ရုတ်တော့လုပ်ငန်းစဉ်ကိုနှုတ်ဟုတ်ပါလားမြတ်တော့ခြင်းစဉ်တွေကိုဆက်ဘောပေါ့လား หยุดတော့အကျင့်စဉ်ကိုနှုတ်မြတ်တော့အကျင့်စဉ်ကိုဆက်နှုတ်တဲ့နာကိုနှုတ်ဆက်တဲ့နာကိုဆက်နှုတ်သည်ဆက်သည်နှုတ်ဆက်ခဲ့ပါသည်တရားဝဲပြီးလို့နှုတ်ဆက်နေတာဟုတ်လားဦးစိုးအဲ့ဒါကြောင့်တရားနာပြီးလို့ချင်းနှုတ်တဲ့နာပါလို့ရမလဲနှာဆက်တဲ့နာပါလို့ရမလဲအဲရုတ်တော့လမ်းကိုနှုတ်ရမြတ်တော့လမ်းကိုဆက်ပြီးတော့ အာရိယသံဃာကိုဝန်ဆာနိုင်သောပုဂ္ဂိုလ်တူပုဂ္ဂိုလ်များတူတော်ကောင်းယရဏအာရိယအစစ်ကြီးတွေဖြစ်ကြပါစေလို့တိုက်တွန်းရည်နိုင်စေသွားလို့တော်ကြအောင်စို့ဗျာ။အာသု။အာသု။မေမေတို့ဘွားမေအားတောတာတရားတော်များထဲပင်ရတဲ့အသင်္ကာယရဏမြတ်သောမကိုပူဇော်ချမ်းအောင်အိမာယ။အိမာယ။ תמי פדיבדייה אוגן בו זמי אימייה תמי פדיבדייה אימייה תמי פדיבדייה אוגן בו זמי မနုဓမ္မပတိမနိယဣလောကောတရာတယဘုဗာအားလျသောရှင်ဝမနိမမင်ဗုဒ္ဓမြတ်စွာဘုဟုစေမီပူဇာပါယိ ကုသဘုဂောမိမစေယမိမစေယသံဃာရောအပသံဃာရောတရားတရားမအပတရားဓမ္မအပနပောင်းနေတကွာတရားပေါင်းနေတကွာတတဝဝိနည်းရောအာ အမြဲပေးဝေပါကုန်၏အမြဲပေးဝေပါကုန်၏အမြဲကြပါစေသောအမြဲကြပါစေသောကုသအမြဲ ချင်းစေချနာချင်းခရိယာနှလုံးအိမ်ဤခြေလင်တန်ရှင်ချင်း ਨੇ ပြေစုံကြပြီလည်းယဤဘောအီခန္ဓာ ਨੇ ပင်အရိယာပုဂ္ဂိုလ်သူပုဂ္ဂိုလ်မြေတူတော်ကောင်းယတနာအရိယာအစစ်ကြီးတွင်ဖြစ်နိုင်ကြပါစေဗျာဆရာတော်ဘိယံ